ဒီကနေ့သာသနာတော်တက်ခဲ့တဲ့1568ခုကောဇာတက်ခဲ့တဲ့1386ခုဘုဒ္ဓဝန္တာမောလာယာတိတဲ့တော်တလင်းလာဒီနေ့နော်ဘုဒ္ဓမအခါတော်နေ့လို့လည်းခေါ်တာ18ရက်9လ2024မင်္ဂလာရှိတဲ့ညနေခင်းချိန်ပေါ့ဒီမှာပြည့်ရဆိုင်လေးနဲ့ဆိုနေခင်ချေမိဒီကမာကတော့ဒါညဘက်နော်ညကျန်ချေမင်္ဂလာရှိတဲ့ခါသမ ्या မှာရစီနိုင်ငံကွမ်တမ်ဓမ္မဖောင်ဒေးရှင်းဓမ္မပေါင်းသူတော်ကောင်းတို့ကဆင်ခြင်ပါတော့အပတ်စဉ်အင်္ဂါနေ့တိုင်းဓမ္မတပင်၌ဆင်ဒီကနေ့ဓမ္မဒါနပြုခေါ်ကြမယ်တရားတော်ကတော့သုတ္တနိပတ်ပါဠိအထကထာမှာလာရှိတဲ့ဝိဇ္ဇာသုတ္တံเนาะဒီတရားဒေသနာကိုဟောကြားဖို့ပြုထားပါတယ်။32ခုထာတာနဲ့ဆက်ဆက်ပြီးတော့ဉာဏ်တော်သိရှိရမယ်။တရားဓမ္မသဘောတဘာဝကိုဒါမြတ်စွာဘုရားကထုံးထုတ်ပြီးတော့ဟောကြားထားတာဖြစ်တဲ့အတွက်ဒီတရားလေးကိုဒီနေ့ဟောကြားဖို့ဒီလိုချက်တာဖြစ်ပါတယ်ဝိဇ္ဇာတုတ်လို့လဲခေါ်တယ်ကာယဝိစေတနိကတုတ်လို့လဲခေါ်တယ်ကာယဝိစေတနိကဆိုတာခန္ဓာကိုယ်မှာတဒတက်မဲ့တဲ့တဏှာကိုနော်တဏှာတရားတဏှာရာဂတဏှာရာဂကင်းကွာအကြောင်းဖြစ်လို့လဲပဲဒီတုတ်ကိုကာယဝိစေတနိကတုတ်လို့ခေါ်တယ်လူတိုင်းလူတိုင်းတော်တိုင်းဟာမိမိတို့ရဲ့ခန္ဓာကိုယ်ကိုတွေ့တာကြသတ်မှတ်ကြဒီဘဝခန္ဓာကိုတွေ့တာတဲ့တဏှာတွေကြောင့်ပဲစင်တို့ပါဝင်ပရမပေါင်းသူတော်ကောင်းတို့ဘဝတန်ត្រာမှာသုံးဆန်းရှိလက်လေပြီးတော့နင်းနေခဲ့ကြတယ်ဘဝဒုက္ခမျိုးစုံကိုခံစားခဲ့ကြောင့်ဒီသုတ္တံဟာခန္ဓာကိုယ်မှာတွေ့တာတဲ့သတ်မှတ်တဲ့ဒီတဏှာရာဂကိုအမြင်ကြောင်းသုတ်တံဖြစ်လို့ဒီသုတ်တံကိုဝိဇ္ဇာသုတ်တံလို့တလို့လည်းပဲခေါ်ထားပါနော်ဝိဇ္ဇာသုတ်တံဒေသနာတော်ပေါ့ဒီတရားတော်ကိုမဟောကြမနာကြမီတရားတော်ပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုနမောတတ္တသုံးခြင်းဖြင့်နော်နမောတတ္တဂါထာဖြင့်သစ္စာပူဇော်မယ်အလုံးဗြဟ္မာပေါင်းသူတော်ကောင်းတို့လှုပ်ခြင်းကိုပြီးတော့ဘုရားရှင်ရဲ့ဘုန်းတော်ဂျေဇုတော်ကိုအယုံပြည့်ခြင်းမျိုးလိုက်ကြရအောင်အရဟံတော်1500ကိလေသာယံလူတို့မှာကင်တော်မူတ္တပါရိထသောအရဟံတော်1500ကိလေသာယံလူတို့ကိုအောင်တော်မူနိုင်တော်မူတတ်တော်မူတ္တပါရိထသောအရဟံတော်လူမင်းနမင်းဓမ္မမင်းတို့၏လူတံဘွေရာပစ္စည်းလေးတရားနှင့်တကွာအယုသေးပြုခြင်းလေးမျက်ပြုခြင်းမိဝဲခြင်းစည်းကပ်ခြင်းအာဟုအားထားပြုခြင်းတို့ကိုခံတော်မူတ္တပါဝိထသောအာရဟံတောစေကွေယယေ၌ဘူမူယာနုမူယာစေမူယာတို့ဖြင့်မကောင်းမှုမန္တန်များကိုပြုတော်မမူတ္တပါဝိထသောပြောတော်မမူတ္တပါဝိထသောဉာဏ်စီတော်မမူတ္တပါဝိထသောဘဂဝါတောဣန္ဒြိယဓမ္မယတ္တတိရိကာမပြေတာမိတွင်ဘုံတော်၆လနှင့်ပြည့်စုံတော်မူတ္တပါဝိထသောဓမ္မသမ္ဗုဒ္ဓတ္တဒုက္ခသစ္စာသမုဒ္ဒယသစ္စာမေဃသစ္စာနိရောဓသစ္စာဟုဆိုသောသစ္စာ၄ပါးတို့ကိုကိုယ်တော်တိုင်းသာလျှင်ထိုးထွင်း၍သိမြင်တော်မူတ္တပါဝိထသောတတဓာတိတတလောကရန္တလီမုံတိုင်းဝိလေအေမယံကြောက်စာတိုင်းကဲ့သို့ခိုင်ခန့်သောဓာတိကုန်နှင့်လီပြည့်စုံတော်မူတ္တပဝိထသောသို့ဘုံတော်၆ပါးသခင်တပ္ပဉ္စမြတ်စွာဘုရားအာအမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဖြစ်ကြကုန်သော
ယုံနဲ့တပြားငါးခန္ဓာကိုသူငါသမုတ်အကျဉ်တို့အားနမောတရားဟောတရားနာဘေးရန်ကွာ၍အန္တရာယ်ကင်းခြင်းဟောလို့သောတရားတော်မြတ်၏အရဟတဖူပေါင်းအပြည့်စုံတို့ရောက်ပါစေခြင်းအကျိုးငါဂုဏ်လုံးနှလုံးသုံးပါးပြောင်းပြောမန်ကိုလျော၍အရောယောဂျူလက်စုံမိုး၍ရှ िख ိုးမန်းလျှော့ကြောခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်စွာဘုရားဝိဇ္ဇာတုတ်တံတဲ့ကာယဝိစိန်တဏိကာတုတ်တံအဲ့တော့ဦးဇင်းတို့ဒီတုတ်တံကိုဟောကြားခင်မှာမိယခန္ဓာကိုယ်မှာအဝိညာဏကအတုပအဝိညာဏကအတုပဆိုပြီးတော့အတုပတရားနှစ်မျိုးရှိတယ်အတုပကမ္မထံရှုပွားတဲ့နေရာမှာမြတ်စွာဘုရားကအာတုပတေအာတုပဆိုပြီးတော့နှစ်မျိုးပေါ့နော်အဲ့တော့ရာဂတရားတွေဒီခန္ဓာကိုယ်အတဘောမှာတွေ့တာတဲ့ခန္ဓာလောဘတွေဒါတွေကိုပယ်တတ်နိုင်တဲ့သံတတိရှိလို့စောင့်ရှောက်၄မျိုးထဲမှာစတုရတ္ထကမ္မထာနဲ့မှာလည်းဒီလိုရှိမှရပါအတုပကမ္မထာနော်အဲ့ဒီဝိဇ္ဇာတုတ်မှာသူတို့မြတ်စွာဘုရားကခန္ဓာကိုယ်နဲ့ပတ်သက်လို့ဘယ်ဒါတဲ့တဏှာလောဘတွေလွန်မြောက်ဖို့ကိုအဓိကဟောကြားထားတာဖြစ်တဲ့အတွက်တသဒီ32ခုထာတာသမထံဒီပါဠိလေးကိုရှင်းစွာအပြည့်စုံကြည့်ကြအောင်နော်အထိဣမသမိန်ကာယေဧတာလောမနခာဒန္တာတသောမန္တနာရုအထိအထိမေဇံဝကံအထယံယကနံကီလောမကံပိဟကံပပတံအန္တံအန္တဂုဏံဥဒရိယံခရိတံမတ္တလောကံပိဋ္ဌံတိမံပုဗ္ဗောလောဟိတံတေတောမေတောအတုဝတာခိလောသင်္ဃာနိကာလတိကာမုတ်တံတိအာဒီဖနာတုလေးလာဟုကြတဲ့တရားမှာပေါ့သူတို့ခေါင်းလို့ဆင်သိပါတယ်နော်အဲ့တော့ပါပွိုင်းလေးနဲ့ဒီကုဋ္ဌာသတွေလည်းတွေ့အောင်နော်ဒါသာ32ကုဋ္ဌာသရဲ့သဘောတဘာဝတွေလည်းပဲဒါလည်းမြင်ရအောင်တို့ပါပွိုင်းလေးနဲ့ပြပြီးတော့32ကုဋ္ဌာသပါဠိလေးကိုလိုက်ဆိုကြတော့နော်ဧတာဆိုကြည့်အောင်ဧတလောမာလောမာနခာနခာဒန္တာဇန္တာတဆောတဆောမန္တံမန္တံနာရုနာရုအတ္တိအတ္တိအထိမင်းဆံအတ္တိမိန်သာဝက္ကံဝက္ကံအတယံဟတယံယက္ကနံယက္ကနသီလောမကံတိလောမကံပိဟကံပိဟကံအဖာတံပဖာသံအန္တံအန္တံအန္တဂုဏံအန္တဂုဏံဥဒရိယံဥတ္တရိယံကရိတံကရိတံမထလုံကံမထလုံကံဧတံပိဋ္ဌံတေမံသေမံပုဗ္ဗောပုဗ္ဗောလောဟိတံလောဟိတံတိတောတေသောမေတောမေသောအတုအတုဝတ္တာ
ဝတ္တာသီလသီလသင်္ဃာနိကာသင်္ဃာနိကာလတ္တိကာလတ္တိကာလတ္တိကာမုတ်တံမုတ်တံအဲ့တော့အားလုံးစပင်ကနေပြီးတော့ရှင်ငယ်တိတဲ့ကုထာတာဘယ်လောက်လဲ32ခွဋ32တာမှာပါဗျာနှမျိုးအဲ့ဒါကိုဘာလို့ခေါ်လဲ32ကုထာတာကမ္မထာနော်32ကုထာတာနဲ့ပတ်သက်လို့ခန္ဓာကိုယ်ကိုပြတာတဲ့သဘောတဘာဝတွေကိုနော်ပြောကြနိုင်ဘူးဆိုတော့ဒါမြတ်စွာဘုရားကဟောထားတယ်ပေါ့နော်ဒီဥစရာတုံးမှာဟောထားပါနော်အဲ့တော့ဒီဥစရာတုံးမှာဥစဉ်တို့ဒီသဘင်းနဲ့ပတ်သက်လို့သေးစိတ်နော်ဟောကြားထားတဲ့ဘာဝတွေစံပုတ်လင်္ကာနဲ့ဟောထားတာတွေရှိတယ်ပေါ့နော်အဲ့ဒါလေးကိုလည်းစံပုတ်လင်္ကာလေးတွေပြပါမယ်နော်စံပုတ်လင်္ကာလေးနဲ့မှတ်ထားလိုက်တဲ့ခါကျဒီကုထာတရဲ့ဘောတဘာဝဒီ32ကုထာတကိုအခြေခံပြီးတော့ဒါဝိပဿနာကမ္မဋ္ဌာန်းတွေဘယ်လိုစက်မှတ်ပြီးတော့စုမှတ်ပွားများရမလဲဒီဇာတ်ဓမ္မပဒအဋ္ဌကထာသီရိမှာဝိထုကိုဒါကိုးကားပြီးတော့ဒါဥစဉ်တရားကိုဟောကြားပေးมาဖြစ်ပါအဲ့တော့ဇင်တို့မန္တလေးမာဝိသုဒ္ဓါယုံတိုက်တိုက်တဲ့တိုက်ဟောင်းဆိုတာရှိနော်မာဝိသုဒ္ဓါယုံတိုက်တဲ့အဲ့တော့ဘုရားကြီးကဒီကုထာတနဲ့ပတ်သက်တဲ့အပိုင်းမျိုးကိုနော်ကုထာတနဲ့ပတ်သက်တဲ့သဘောတဘာဝတွေကိုနားလည်အောင်စံပုတ်လင်္ကာလေးတွေရေးဆက်ထားတယ်။အမျိုးမာကန္တောဆရာတော်ဘုရားကလည်းပဲဒီ32ကုထာတနဲ့ပတ်သက်တဲ့စံပုတ်လင်္ကာလေးတွေဆက်ဆူထားတာအသိပြီးတော့အထိပ္ပယ်ပြည့်စုံတယ်နော်။ကုထာတရဲ့သဘောတဘာဝတွေအားလုံးပြည့်စုံအောင်ထုတ်ပြီးတော့ဒါစံပုတ်လင်္ကာလေးနဲ့ရေးထားတယ်နော်။အဲဒီကိုပြန်ဆိုပြ။ဒီမာသမိန်ကာယေပင်ပဝန်းကျင်မစဉ်ပြေမွန်အေလွမ်းထားတော်ဤကာယ၌အဲ့တော့ဒီခန္ဓာကိုယ်ရဲ့အပြင်ဘက်နော်ပြင်ဘက်ကိုပဲကြည့်ကြည့်အပြင်ဘက်ကိုပဲကြည့်ကြည့်အရှင်းစင်ကြဲတဲ့အရာတွေဆိုတာရှိလားမရှိဘူးတဲ့နော်ဒါလို့ခန္ဓာကိုယ်ကိုမလို့ပဲအရှင်းစင်ကြဲစေချောတုတ်တင်ပြီးမဲ့နော်မစင်မကြဲသဘောတဘာဝတွေရှိအဲ့မလို့ဒါကိုမဟုတ်တော့ဆရာပြားကဒီမာသမိန်ကာယေပင်ပဝန်းကျင်မစဉ်ပြေမွန်အလေလွန်းထသောဤကာယ၌ဤသာအစင်မဲ့ဖြူချင်းတူတန်တန်ဆက်ထံဥပရိဥမာရှိသာဤပရိစေနဂရေငါတံကနံများဖြင့်ဇပင်စုရူသည်အထီတံဝေဇန္တိထေရှားပုံတိရှိကုန်ပေ၏တကားပေါ်ရမှာမြင်လွယ်တဲ့ကုထာတာ၅ခုပေါ့ဒါကိုတသပင်္စကမ္မထံဆိုပြီးတော့ရှင်သောဝတ္တခါရီပင်ဝတ္တခါရီဆရာလေးတွေသီလရှင်ဝတ္တခါရီရှင်ယံဝတ္တခါရီမှာဒါတွေကိုဆင်ခြင်ရအတုပသဘောထင်အောင်လို့ဒါတွေဆင်ခြင်ရတာပေါ့နော်အဲ့တော့ဒီသဘောတဘာဝကိုတောင်မြို့မာကန်တော်ဆရာတော်ကြတော့ဘလို့ရေးရလဲဒီမာသမိန်ကာယေပင်ပဝန်းကျင်မစင်မဲ့ကျေယုံပွဲပြည်လျံဤလွန်ဖို့ဤ၌တကုလုံး၌ဤသာဘူအောင်ထက်နေရွေများဖြင့်သဘင်စုရသည်အတ္တိပုဂ္ဂိုလ်တ္တဝါသူငါသူတပါလာလာမဟုသစုတ်ဘေသာထင်ရှားရှိပါကုန်သည်တကားလို့ခေါ်လာန္ဒုနာသန္ဒုာတုသာတုအဲ့တော့ကုထာတတစ်ခုတစ်ခုစီမှာဦးဇင်တို့အပိုင်း၅ပိုင်းနဲ့ခွဲခြားပြီးတော့မြင်အောင်ကြည့်ရအောင်။အပိုင်း၅ပိုင်းဆိုတာနံပါတ်1ပါလေဝါဏအစင်ကုထာတတစ်ခုစီရဲ့အစင်ဘလို့အစင်ရှိလဲ။နံဌာနပုံပန်းသဇံဘလို့ပုံပန်းသဇံတွေရှိလဲကုထာတတစ်ခုတစ်ခုစီမှာ။ပြီးတော့ဒီကုထာတတွေရဲ့တရားဤသာတဲ့နော်။ဤသာဆိုတာစပင်ဆိုရင်ခန္ဓာကိုယ်ရဲ့တစ်ပိုင်းအောက်ပိုင်းဘယ်ပိုင်းမှာရှိတယ်ဆိုတာဒါကိုသိရကုထာတတစ်ခုတစ်ခုစီမှာသူ့ရဲ့ခန္ဓာကိုယ်အထက်ပိုင်းအောက်ပိုင်းဘယ်မှာရှိတယ်လဲเนาะသိရမယ်ဩကာသ
ဩဃာတဆိုတော့ခန္ဓာကိုယ်လက်ဘဲမှာရှိတယ်ခေါင်းမှာရှိတယ်ရင်မှာရှိတယ်ခြေမှာရှိတယ်လက်မှာရှိတယ်စသည်ပေါ့နော်ဥကောင်းလက်တွေခြင်းတွေရင်းတွေအားဖြင့်ပရိစေတလို့ပရိစေတဆိုတာပိုင်းခြားပြီးတော့ကုဋ္ဌာတကုဋ္ဌာတတို့ရဲ့ပိုင်းခြားနဲ့ဒါငါဌာနငါဌာနကုဋ္ဌာတတစ်ခုတစ်ခုမှာဒါတွေကိုနားလည်သဘောပေါက်ရမယ်ရှုတဲ့အခါမှာလည်းပဲဒီသဘောတဘာဝတွေကိုမြင်အောင်ကြည့်ရမယ်ပေါ့နော်အဲ့တော့မဟာဝိသုရုံဆရာတော်ဘုရားကဂေတာအစဉ်မဲ့ဖြူစဉ်အားဖြင့်သဘင်ကနော်ဒါအသက်ရွယ်ကြီးလာပြီဆိုရင်ဖြူရောင်ပေါက်တာပေါ့သာမန်ပုဂ္ဂိုလ်တွေကြောက်တာသဘင်ကတော့အမဲရောင်ပေါ့နော်အသက်ကြီးတဲ့ပုဂ္ဂိုလ်ကဖြူရောင်တက်ငယ်တဲ့ပုဂ္ဂိုလ်ကသဘင်ကအဖြူရောင်အဲ့ဒါကြောင့်မလို့စဉ်အားဖြင့်အမဲလည်းရှိတယ်ဖြူလည်းရှိတယ်တန်တန်ကတော့ပုံပန်းတဆန်ကတော့ချိန်ခွင်ရိုးတန်တန်ရှိတယ်ရမလို့ချိန်တူတန်တန်တဲ့ဓိတာဆိုတာအရမျက်နှာအရမျက်နှာဆိုတာကိုချက်ထန်ဥပရိချက်ရဲ့အထက်ပိုင်းမှာရှိတယ်ဩကာသသူရဲ့အရက်ဒေတာကတော့ဗမာရှိတယ်လေဥကောင်းမှာရှိနော်ဝိပရိစေတဲ့နော်ဝိသဘာကပရိစေရနဲ့ပရိစေရနှစ်ပိုင်းဝိသဘာကပရိစေရဆိုတာသဘင်ဟာမွေးခြင်းလည်းမဟုတ်ဘူးသဘင်ဟာခြေသေးလည်းမဟုတ်ဘူးသဘင်ဟာသွားလည်းမဟုတ်ဘူးသဘင်ဟာအခြားခြားသဘောမတူတဲ့ကုဋ္ဌာတတွေနော်အဲ့ဒီကုဋ္ဌာတသဘင်ဆိုတဲ့ကုဋ္ဌာတနဲ့တခြားစီဖြစ်အောင်ပိုင်းခြားတာဒါဝိသဘာကပရိစေရအဲ့တော့မိမိဒီဟူသောသဘင်ကုဋ္ဌာတနော်သဘင်ဆိုတဲ့ကုဋ္ဌာတသဘင်သဘင်သဘင်အဲ့သဘင်သဘင်ကွဲအောင်ညံနဲ့ကြည့်ခြင်းဒါကိုပါခေါ်လဲအဘာကပရိစေရအဲ့ဒါကြောင့်ပရိစေရအပြင်တဘာကဝိသဘာကပရိစေရနှစ်မျိုးဒီပရိစေအရေအတွက်အဖြစ်ဒါအတိအကျပေါ့ဓမ္မဘာကံတော်ဆရာဘုရားကတော့အရေအတွက်သိမပြောထားဘူးအဝိသုရောဆရာတော်ဘုရားကတော့ဓမ္မစွာဘုရားဟောထားတဲ့အတိုင်းအရေအတွက်တွေကိုပါသဘင်ရဲ့အရေအတွက်သဘင်ရဲ့အရေအတွက်ဘယ်လောက်ရှိသလဲဆိုရင်နော်အရေအတွက်အဖြစ်နှစ်ကတိနဲ့ငါးသန်းနဲ့သဘင်နော်သဘင်ဘယ်လောက်အရေအတွက်ရှိလဲဦးဇင်းတို့လည်းအတိကုခေါင်းမှာကိုယ်စဉ်ဘယ်လောက်ရှိလဲနော်တခါကြီးလည်းမသိဘူးသို့တော့ဒါနော်ဘယ်လိုလို့မဟာဝိသုရုံဆရာပြရေးထားတာလဲဆိုတာတပ္ပိညုတမြတ်စွာဘုရားဒါကိုရောမြတ်ရဲ့တပ္ပိညုတဉာဏ်တော်နဲ့ဒါဖော်ထုတ်ထားတာဖြစ်လို့နော်ဘုရားရေးထားတဲ့အတိုင်းမြတ်စွာဘုရားဟောကြားထားတဲ့အတိုင်းနဂတိအာသံသဘင်ကျဲတဲ့လူဆိုရင်တော့ပြည့်ရှင်မှာပြည့်မှာပေါ့ဟုတ်လားခင်ဗျာနော်ဒါသဘင်အပြည့်ပေါက်တဲ့လူဆိုရင်တော့ရေးတွက်လို့ရမယ်ဆိုရင်တော့နဂတိငါးသံဒါမြတ်စွာဘုရားကဒီလိုဟောကြားထားတယ်ပေါ့နော်ဝိဒါအစင်မဲ့ဖြူချင်းတူတန်တန်ချက်တန်ဥပရိဥမာရှိတာဝိပရိစေနဂတိငါတံကဏမဖြင့်သဘင်စုရုတိအထီတဝေဇံတိထင်ရှားပုံတိရှိပါဝေကုန်ဤတကားခန္ဓာကိုယ်ဥကောင်းပိုင်းမှာဒီခုတ္တတတစ်ခုပဲဒါနော်စုစလိုက်အစင်တန်တန်အယတေတာတိယပိုင်းခြားငါဌာနဒီလိုသိတယ်ဆိုလို့ရှိရင်ဒါအဲ့ဒါတကူရဲ့ဥပါနေတိအထောက်ပံ့တကူတာဖြစ်နိုင်တယ်ပေါ့နော်နောက်ကုထာတာတကူကတော့လောမမွေအဲ့လောမအမွေနဲ့ပတ်သက်လို့မဟာဝိသုရုံဆရာတော်ဘုရားကလောမစင်ငယ်မဲနဲ့ထမ်းမြင်သတ်တို့တဲ့မွေးခြင်းကအနှဲငယ်မဲတယ်နည်းနည်းနဲ့တယ်ပေါ့နော်သဘင်လောက်တော့မနက်ဘူးအစင်အားဖြင့်တန်တန်အားဖြင့်ထမ်းမြင်သတ်တို့နော်ထမ်းမဲ့ကအမြစ်တွေဖွာနေတယ်လို့ပဲပုံပန်းကစားအားဖြင့်ထမ်းမြင့်ဖြားနေတူတယ်စင်ငယ်မင်းနဲ့ထမ်းမြင့်သတ်တို့အောက်ထက်ကိုရေးအနံ့ဒီသာခန္ဓာကိုယ်မှာဘယ်ပိုင်းနေမှာရှိလဲဆိုရင်ခန္ဓာကိုယ်ရဲ့အပိုင်းမှာရောအောက်ပိုင်းမှာရောနှစ်ပိုင်းလုံးမှာအနှံ့ရှိတယ်ဒါကိုပြောတယ်နော်ဒါအသေးစိတ်ဒါရေးထားတာနော်အောက်ထက်ကိုရေးအနံ့ဒီသာတွဲရေကိုတောင်ကိုရောပါဟုဝိညာဉ်စုတို့သည်တဲ့အထေတဝိဇန္တိထင်ရှားပုံတိရှိပါ၏တကားအဲ့တော့မွေးခြင်းကိုရေတွက်မယ်ဆိုလို့ရှိရင်ကိုတောင်နဲ့ကိုတောင်ရှိတယ်အပေါ်ရင်ရှိတယ်ကုဋ္ဌာတ2မျိုးဒါမျိုးမာကန်အောင်ဆရာတော်ပြကတော့ဥုံထက်နေတွဲရေအများပြင်သဘင်စုလို့သည်အထေပုဂ္ဂိုလ်တ္တဝါငါတုတ္တဝါလာလမဟုသဆုပ်ဖွဲ့တာတင်ရှားရှိပါကုန်သည်တကားဒီလိုပဲရေးထားတယ်ရေအတွက်တော့အတိအကျမပြောထားဘူးเนาะအရေးအတွက်အများကြီးရှိတယ်ဒီလိုပဲပြောထားတာเนาะကဲနောက်တစ်ခုသွားမယ်နခာ
ဖြူယောင်အစင်မြချင်းကြီးနဲ့20တော့လက်တဲ့ချီတဲ့တို့ဒီအထီးသဝေဇန်တီအင်ရှောင်းဘုံတေရှိကုန်ပြီတကားလက်သေးကတော့ဒါဒုတိယတိပိသားပါဆရာပြန်လက်သေးချေတဲ့ဖြူစင်းရှိတယ်သူရဲ့ပုံပန်းဒဇန်ကိုဥမာနဲ့ဘယ်လိုရေးထားလဲငချင်းကျေးကုန်ငချင်းရဲ့အကျေးကုန်နဲ့တူတယ်ဒီယထာနာကတော့ထပ်ပိုင်းမှာလည်းရှိတယ်ဒါလက်သေးပေါ့လက်သေးဆိုရင်ခန္ဓာကိုယ်ထပ်ပိုင်းမှာရှိတယ်ခြေသေးဆိုရင်တော့ဒါခန္ဓာကိုယ်ရဲ့အောက်ပိုင်းရှိနော်ဒါတွေကလူတိုင်းသိပြီးသားဖြစ်ပါတယ်နဂါဖြောင်းစင်ငချင်းကြီးနဲ့20တော့လက်သေးချေတယ်လို့ဒီအကြီးတော့ကတော့20ပေါ့နော်အထိတဝိဇန်တိတင်ရှောင်းပုံတိရှိကုန်ပေ၏တကားအမျိုးမှာကဏ္ဍဆရာတော်ဘုရားကတော့လက်ချေနှစ်ပါအဖျား၌တွေ20တို့လက်သေးချေတယ်လို့ဒီဒါလွယ်လွယ်နဲ့မှတ်မိအောင်လည်းရေးထားတယ်နော်သိလေသိစားတာမဟုတ်လို့အမျိုးမှာကဏ္ဍဆရာတော်ကလက်သေးလက်ချေနှစ်ပါအဖျား၌တွေ20တို့လက်သေးချေတယ်လို့ဒီအထိဘုဂဝတ္တဝါငါသူရပါလာလာမဟုဆက်စုပ်ပဲသာထင်ရှားရှိပါကိုလီတကားဒီတက်လက်သေးလို့ပါလေသွားသွားနဲ့ပတ်သက်လို့မဝိတ္တတော်ဆရာတော်ဘုရားကဒန္တာအလယ်လေးစုံဘူးစီပုံတို့ပန်းကုန်အသွင်တို့ပြင်းရင်ထောက်ခွာဒွိတဖြာနေလေးနဲ့လေးဖြာနှစ်ပါးစီပေါင်းနှချောင်းစုံကဲ30တော်သွားစလို့ဒီအထိနဝေဇန္တိထင်ရှားပုံတိရှိကုန်ပြီတကားအသေးစိတ်ရေးပြထားတယ်နော်အမှုစဉ်ဘယ်လိုရေးထားလဲအထက်မှာသွားက16ချောင်းအောက်မှာက16ချောင်းသူ့ဘောင်းဘယ်နှချောင်းလဲ32မှာ2ချောင်းဒါအမျိုးသမီးအမျိုးသားမိမယောက်ျားတွေသွားတယ်စုစုပေါင်းမကျိုးမပြတ်ဘူးစဉ်32ချောင်းရှိတယ်အဲ့ဒီအထက်16ချောင်းစီရှိတဲ့အထဲမှာအလယ်4ချောင်းကဘာနဲ့တူလဲဆိုတော့ဘူးစေတူပဲနော်ဘူးစေနဲ့တူတယ်တဲ့အဲ့ဒီအလယ်၄ချောင်းရဲ့အမြင့်ကဘယ်နှခုရှိလဲဆိုတော့အမြင့်ကတစ်မြက်ပဲရှိတယ်နော်ဒီလိုအသေးစိတ်ရေးထားတယ်နှုတ်ကြည့်တော့သိမှာပေါ့နော်အနည်းအားဖြင့်တစ်မြင့်အလယ်၄ဆုံးဘူးစေပုံလို့နှုတ်ကြည့်မှာမဟုတ်ဓမ္မနဲ့ရိုက်တယ်ဘဝဓမ္မနဲ့ရိုက်ကြည့်လိုက်တာသိရနော်အမြင့်ဘယ်နှချောင်းရှိတယ်လဲအလယ်၄ဆုံးဘူးစေပုံလို့အလယ်၄ချောင်းရဲ့အပြင်နာက2ချောင်းကတော့အန်ငုံစပယ်နော်တပယ်ဘူးလေးလိုပဲတဲ့လေလေးချောင်းရဲ့ဘေးနှစ်ခုကတပယ်ဘူးလေးလိုပဲဒီမှာเนาะတက်ကလေးသဘောပေါ့เนาะဒါတပယ်ဘူးကုန်နဲ့ဒါမြတ်စွာဘုရားကတင်စားထားတယ်အဲ့ဒီနှစ်ချောင်းရဲ့အပြင်ဘက်ထွက်သွားတဲ့လေးချောင်းကြတော့ဘာနဲ့တူလဲဆိုရင်ထောက်ခွာเนาะဒါတို့သေချာကြည့်ကြည့်လိုက်အဲ့ဒီမှာဒါအစာဝါလို့ရှိရင်เนาะအစာဝါလို့ရှိရင်ခြေမြက်ဖြစ်အောင်အဲ့နာကြတော့ရင်ထောက်ခွာလို့ပဲလဲထောက်ခွာပုံပန်းတစားရှိတယ်เนาะသူရဲ့အမြင့်ကဘာနဲ့ချောင်းစီရှိလဲဆိုရင်ဝေတာဖြာနဲ့လေးမြင့်လေးဖြာနှစ်ပါးစီပေါင်းတဲ့အဓိပ္ပာယ်ကတော့ဒွေးဆိုတာအမြင့်ကတော့နှစ်မြင့်ရှိတဲ့သွားကနှစ်ချောင်းတဲ့နော်လက်ရအလယ်၄ချောင်းရဲ့အပြင်ဘက်နားမှာပန်းကုန်သားသားရှိတဲ့သွားနှစ်ချောင်းရဲ့အမြင့်ကနှစ်မျက်စီရှိတယ်နှစ်မျက်စီရှိတယ်တဲ့နော်ဒါသေချာတူတူနာပြုကျင်တော့ဒါအစောပြန်ဟောတဲ့အတိုင်းတိကျတော့သိရမယ်နော်ကိုယ်တော့ကိုသေချာမစစ်ကြည့်တော့သေချာတော့မသိရဘူးတကယ်စစ်ကြည့်တော့အဲ့သဘောတွေကိုသိမှာနော်အဲ့ဒီအပြင်ဘက်ကလဲထောက်ခွလို့တူတယ်သွား၄ချောင်းတဲ့နော်သွား၄ချောင်းအန်ဆုံးရဲ့ရှေ့ကအဲ့ဒီ၄ချောင်းကပထမ2ချောင်းကအမြင့်ဘယ်နှမြင့်ရှိလဲအမြင့်3မြင့်ရှိတယ်အန်ဆုံးကြတော့အမြင့်က4မြင့်ရှိတယ်တဲ့အဲ့ဒါကြောင့်မလို့မာဝိတ္တတော်ဆရာတော်ဘုရားကဒန္တာအလယ်၄ဆုံးဘူးစေပုံတို့အံကုန်အတွင်ထူပြင်းရင်ထောက်ခွာဒွေတရဖြာနေလေးမြင့်လေးဖြာနှစ်ပါးစီပေါင်းနှစ်ချောင်းစွန့်ကဲတဲ့နော်အထောက်30နော်30တော့သွားစုလို့ဒီအထီးသဝေဇန်တိသင်္ချာဘုံတိရှိကုန်ပြီလားအမျိုးမာကန်တော်ဆရာတော်ဘုရားကတော့ဘလိုရေးတယ်လဲသွားဖို့၌တွင်32ချောင်းသွားအပေါင်းတို့သည်အထီးဘုဂဝတ္တဝါငါသူတပါလာလာမဟုဆက်စုပ်ွဲတာသင်္ချာရှိပါကုန်သည်တကားတဲ့နော်ဒါတို့သာမညအားဖြင့်သွား32ချောင်းတစ်ဖုံးမှတွဲပြီးတော့သွား32ချောင်းရှိတယ်ဒီလိုပဲရေးထားတာနော်
အာဟုတုရောဆရာဘုရားလာတော့ပူသေးစိတ်တော်နော်သွားရဲ့ပုံပန်းသဇန်ဒီသွားရဲ့အမြစ်ဒီနော်အဲဘယ်နှချောင်းကဘလိုပုံစံဘယ်နှချောင်းကအမြစ်ဘယ်နှမြစ်အတိအကျသူကစာမှာပါတဲ့အတိုင်းဒီလိုအသေးစိတ်ထုတ်လုပ်တော့ရေးထားနော်အဲနောက်တစ်ခုကုထာတာတစ်ခုတစပင်စကမ္မထာလေးပဲပြီးအောင်ပါလိုက်ကြအစောကိုယ်လုံးပတ်ချုံကိုပုံဟန်တူအစဉ်ဖြူသောအေဒုစုသည်အတိတံဝေဇန္တိသင်္ချာဘုံတိရှိကုန်ပြီ၎င်းတဲ့နော်အဲ့တော့တစောခေါ်တဲ့အရေပြားကတော့အေဒုနဲ့အေပါနော်ဒါရဲ့အစင်းကတော့ဗာအစင်းရှိတယ်ဖြူဖွေးတော့အစင်းတဲ့နော်တချို့တတ်တာမျိုးကတော့ရှိပါဘူးအဲ့တော့အပေါ်ယံမြင်ရတော့ဟိုဝါလည်းမြင်ရမယ်မျိုးလည်းမြင်ရမယ်ဖြူလည်းဖြူမယ်နော်အဲမျိုးမျိုးတော့မြင်ရမှာပေါ့ဟုတ်လားအဲတချို့စင်တာရွှေအောင်လည်းပဲမြင်ချင်မြင်ရမယ်အပေါ်ယံအရေပါနော်အရေတွေကတော့အရေပါရဲ့အောက်ကနော်အရေတွေကတော့ဖြူတဲ့အစင်းရှိတယ်နော်ဒါတော့နော်အရေပါရဲ့အောက်ကအရေဝင်တွေကတော့ဗာလေဖြူတဲ့အစင်းအဲ့တော့တစောခေါ်တဲ့အရေကတော့တစ်ခုလုံးပတ်ပြီးတော့ပုံပြီးတော့เนาะခန္ဓာကိုယ်ရဲ့ဟန်ပန်เนาะဟန်ပန်တူပေတဲ့တစ်ခုလုံးပတ်ချုပ်ဘောဘုံဟန်တူစင်ဖြူသောယေစုတို့သည်အတ္တိတဝေဇံတိပုဂ္ဂိုလ်တတ္တဝါမာတုရောဘာလာလမဟုသစ္ဆုတ်ဖေယထင်ရှားရှိပါကုန်သည်တကားအရုခေါ်လိုက်ကြလာတူသတူာလာတူဓုသာဓု အဲ့တော့ဒီကုထာတာ၅ခုကိုသေချာကြည့်လိုက်လို့ရှိရင်မတင်တဲ့သဘောဆိုတော့မြင်ရတယ်နော်အဲ့ဒါကြောင့်မလို့ငါဤကိုမနန္ဒမွေကြိုင်းကြီးခိုင်လာစွာကောင်းရမမြင်သဘင်သာရှိအမွေရှိ၍ရှိသည့်တသက်ချေသည်နှင့်သွားလည်းတထွေအေးတမျိုးညီနန့်စုသည်အတုပုတ်ချီပါတကားဒီလိုပေါ့နော်တို့မိုင်းလောင်းတွေကိုဒီလိုစောင့်ဖို့တင်လာနေတယ်သင်ပေးရနော်ကုထာတာ၅ခုအဲ့တော့ဝိဇယတုတ်အပြည့်စုံမှာတော့ဒီကုထာတာနဲ့ပတ်သက်တဲ့သဘောတဘာဝတွေကိုအသေးစိတ်ကိုပြောထားတာပေါ့နော်ဒီနေ့တော့ဥစဉ်တော့ဝိပဿနာပိုင်းထိကြောင်းပြောပြမှာဖြစ်တဲ့အတွက်အဲ့ဒီအသေးစိတ်သဘောတဘာဝကတော့ပြီးချိန်မှာပြီးမှာပေါ့နော်မပြီးရခါနောက်အပတ်တည်းကျုံရင်ဆက်ပြီးတော့မြတ်စွာဘုရားဟောကြားထားတဲ့အတိုင်းဆက်လိုက်ပြီးတော့ဟောပေးပါမယ်နော်ဒါတော့ဒီကုထာတာ32ပါးထဲမှာမင်းလွယ်တဲ့ကုထာတာ5ခုတဲ့နော်ဒါလေးကိုချမ်းပြင်းမျက်စိထဲမှာမြင်အောင်ပေါ့နော်ခန္ဓာကိုယ်မှာမိရဲ့ဣဇ္ဇတခန္ဓာအိမ်မှာပဲဖြစ်ဖြစ်ဗေဒခန္ဓာကိုယ်မှာပဲဖြစ်ဖြစ်ညာနဲ့ကြည့်လိုက်တဲ့အခါကျတော့ဒီခန္ဓာအိမ်လေးမှာအာသစီမတင့်တယ်တဲ့အတုပသဘောတဘာဝတွေရှိတယ်ဆိုတာဒါဉာဏ်ဖြင့်တက္ကတက္ကဆင်ခြင်မဲ့ဆိုရင်ဒီခန္ဓာကိုယ်ကြီးကိုတို့ကတက်မှတ်တဲ့ခန္ဓာလောကတွေကိုပတ်သက်တယ်နော်အဲ့တော့ကျွန်တော်ဒီမှာဝိတ္ထုလေးကိုနည်းလေးပြောလိုက်ကြနော်ဒီသုတ္တံကတော့ဒီမှာကိုခြေခံပြီးတော့လည်းပဲမြတ်စွာဘုရားဟောထားတာပေါ့ဒီမှာကိုတွေ့တာတဲ့ယန္တဘကိုအကြောင်းပြုပြီးတော့ဒီခန္ဓာအင်းဟာမတင့်တယ်ဘူးဆိုတာကိုထုတ်လုပ်ပြီးတော့ဟောကြားတာဖြစ်တဲ့အတွက်ဒီမှာရဲ့အကြောင်းကိုရှင်းဥစွာကျွန်တော်နားလိုက်ကြတာပေါ့နော်အဲ့တော့ဦးဇင်းတို့ဒကာမပေါင်းတို့ကောင်းတယ်ဒီမှာဝိတ္ထုသလန်းကိုရှားပူပိသနဲ့ဖြစ်မှာနော်အဲ့တော့မြတ်စွာဘုရားကဟာရတပုတ်ပေါ့နော်ဟာရတပုတ်ဟောပေးလိုက်တာနဲ့သူကအကျွတ်တရားရပြီးတော့သောတာပန်ဖြစ်သွားတယ်နော်သောတာပန်ဖြစ်သွားတယ်ဥတ္တရာကိုသူကမနာလိုဖြစ်ပြီးတော့ရေနွေးဘူးနဲ့ပတ်တာနော်အဲ့တော့ဥတ္တရာလည်းသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ဥတ္တရာဆိုတာကဘုံနာနော်တထေကြီးရဲ့သမီးပေါ့နော်ဘုံနာတထေကြီးရဲ့သမီးအဲ့တော့အရိယာတိရောဘောမကိုသူကပြမမိတဲ့အတွက်ကြောင့်ရေနွေးဘူးနဲ့သွားပြီးတော့လောင်းပြီးတော့ပြမမိတဲ့အကုဒုကံပေါ့ရှိခဲ့အဲ့ဒါကြောင့်အနဆက်ဆက်ပြီးတော့အနဆက်ဆက်ကနုမောနာတရားဟောကြားပေးတာဟောတာတောင်းပန်ခိုင်းတာပေါ့နော်ဒီမှာကိုဘုရားကတောင်းပန်ခိုင်းတဲ့တောင်းပန်ဖွဲ့ဒီမှာနော်မြတ်စွာဘုရားကဂါထာပုဒ်လေးဟောလိုက်တာအဂောရိနာဇိနေဂောတံအာတာရုံတာရုနာဇိနေ
ဒီနေဂဒရိယံဒါနေနာသစ္ဆေနာလီကဝါဒီနာနော်သုံးနုမန္နာတရား။ဒါဆိုဗျာဟောတဲ့ဒီကာထာရဲ့အဆုံးမှာပဲဒီဒီမှာဆိုတဲ့ပိတန်းစာမကသောတာပတ္တိမတ်ဖို့ရောက်ရှိခဲ့ပါနော်။အဲ့တော့ဒီဒီမှာရဲ့အကြောင်းကိုဒါချက်တော့ရင်ဒိဋ္ဌာရှင်နေဆိုရင်မဟာဗလာပါဠိတော်မှာလည်းသက္ကတာမှာလည်းရှိတယ်ပေါ့။ရှင်းကျော်အဖြစ်ပြောမယ်ဆိုရင်တော့ဘုရားရှင်လက်ထက်တော်တို့ကဝေဒာလိပြီးမှအမ္ပပါဠိဆိုတဲ့ဤတန်းစာမတစ်ယောက်ရှိတယ်။ရာဇီဝပြီးကကုန်တယ်ကြီးတယ်ပေါ့နော်။ဝန်တကြီးတဲ့ကလူတွေဝေဒာလိပြီးကိုသွားတဲ့အခါမှာအမ္ပပါဠိဤတန်းစာမကိုအကြောင်းပြုပြီးတော့ဝေဒာလိပြီးကအင်မတန်းမှစီကားတယ်နော်။အဲ့ဒါစီကားတာကိုတွေ့တဲ့အခါကျတော့အဲ့ဒီကုန်တယ်ကြီးဟာရာဇီဝမြို့ကိုပြန်လာတဲ့အခါမှာဗိမိဒါရမင်းကြီးကိုအဲ့ဒီအကြောင်းဖြောက်ထားကြပြောပြကြတယ်ပေါ့နော်ကျွန်တော်မျိုးတွေရဲ့ရာဇဝတ်ပြည်မှာလည်းပဲပိတ္တဇာမတီတန်းဇာမပေါ့ကလို့ဆိုတော့ပိတန်းဇာနော်ပိတန်းဇာထားဖို့ကောင်းတယ်ဖြောက်တော့ဗိမိဒါရမင်းခွင့်ပြုပြီးတော့အမင်းအသိမှတ်ပြုတဲ့ပိတန်းဇာမတယောက်ထားတယ်ပေါ့နော်အဲဒီရှင်းတော့ကပိတန်းဇာမဆိုတာကသာမန်ရေးချင်းတယ်လို့မရဘူးလုံလောက်ုံနဲ့တော့မရဘူးနော်အချက်ပြုတ်တယ်နော်အကခုံးတွေအဖျော်ဖြေးတွေအကုန်လုံးကျွမ်းကျင်ရနော်သူတို့သတ်မှတ်ထားတဲ့အရေးသွေးပြည့်မီတဲ့ပုဂ္ဂိုလ်ကိုဒါဘုရင်ရဲ့အတိမတ်ပြုတ်ဖြစ်ဒီတန်းစာဆိုပြီးတော့ဒါဆန္ဒဘီရဲ့တန်းစာပေါ့နော်ဒီလိုခေါ်တာပြစ်တစားလို့ဒီလိုခေါ်တာတကယ်တော့ဘီရဲ့တန်းစာတို့ခေတ္တတို့ခါမှာလည်းအဲဒီလိုဒီတန်းစာတွေကိုအကြောင်းပြုတ်ပြီးတော့လာပြီးတော့လဲကြပတ်ကြစသည်ဖြင့်ဝင်ငွေလေးရခဲ့တဲ့အတကားရှိတာပေါ့နော်အခုခေတ္တမှာဆိုရင်လည်းဒါမျိုးတွေဒါတွေ့မှာပေါ့ဒါစင်ကူဆိုလို့ရှိရင်လည်းရှိတာဒီလိုတွေဟာနော်ထိုင်နိုင်ငံတွေဒါဗီဒန်းစာတွေပေါ့ဒါရှင်းတော့ဗီဒန်းစာနဲ့တော့တူချင်းမှတူမှာပေါ့ဒီတော့ဗီဒန်းစာဆိုတာတိတိကျကျဒါ quality တွေနော်အရေးသွေးတွေသတ်မှတ်ချက်တွေစာရင်းစာမျိုးတွေပြည့်မှုမှတရားဝင်ဖတ်အမှတ်ပြုပါနော်ထမအောင်ဆုံးသောရာဇဝတ်ပြည့်ဗီဒန်းစာမှာကဘူးလဲဆိုရင်သာလဝတီသာလဝတီအမျိုးသမီးအဲ့သာလဝတီအမျိုးသမီးကိုပြည်တန်းစာမှအဖြစ်နော်ဒါရာထူးပေးတော့တနေ့တော့နော်တနေ့တညပေါ့နော်တနေ့တညပျော်ပေါင်းနေဆိုရင်ငွေတရာတရာတရာသာလဝတီလိုလက်ထက်တုန်းကဆိုရင်နော်တရက်24နာရီပျော်ပေါင်းမယ်ဆိုရင်ငွေတရာပေးရတယ်အဲ့ဒီသာလဝတီပြည်စာမကြီးရဲ့ပထမဦးဆုံးနော်သားဦးကိုငွေတော့အဲ့ဒီသားကလေးကိုလူမသိအောင်နော်နန်းဘေးမှာတက်ထားတာနန်းဘေးမှာတက်ထားတော့အမှကြီးကန်းလေးတွေကဝိုင်းအောင်နေတာကိုတွေ့တော့ဒါအပြမင်းသားတော့ကြီးခွာခရီးသူငယ်လေးပါလားဆိုပြီးတော့နော်အသက်ရှင်သေးလားအသက်ရှင်သေးလားမေးလိုက်ကြဟာအသက်ရှင်ပါသေးတယ်ဆိုပြီးတော့ဇီဝကလို့ညမပေးလိုက်တာပေါ့နော်အပြမင်းသားကကောက်ယူငွေစားထားတဲ့အတွက်ကြောင့်သူ့ကိုဘယ်လိုခေါ်လဲဆိုရင်အဖေကကုမာရလို့လည်းခေါ်တာပေါ့နော်အဖေကမင်းသားဆိုတာဒါဗိမိဒါရရဲ့သားတော်ထဲမှာသူပါတယ်အဖေကကုမာရရဲ့သားဒီပါစောက်နော်ကျွန်တော်ဘုရားရှင်ကတည်းကတော့ဘုရားရှင်ရဲ့အလိုကျွေးတကယ်စေပညာမှာတစ်ဖက်ကန်းခတ်ကျွမ်းကျင်တဲ့ဇီဝကဆိုတာဒါဗုဒ္ဓရဲ့သားလေသာလဝရီစေတသာမရဲ့သားနော်အဲ့တော့သူ့ရဲ့အမွေခံမဟုတ်တဲ့အတွက်ကြောင့်လည်းသူကမမွေးချင်တာလည်းဖြစ်မှာပါနော်တို့တော်လည်းပဲတို့တွေကဒါစီတီပန်စံထားတဲ့ပုံစံတွေဖြစ်တဲ့အတွက်လမ်းဘေးမှာဆုံးပြစ်ပေးမယ်လေမတက်အတက်မသေးဘူးနော်ဒီနဲ့လာခဲ့တဲ့ဘုရားမင်းသားကောက်မွေးတာတော့ဘုရားရှိမှာလားအသက်ရှင်သေးသလားလို့မေးလိုက်တဲ့အခါမှာဇီဝကအသက်ရှင်ပါသေးတယ်လို့ပြောလို့သူဇီဝကလို့နာမည်ပေးထားတာပေါ့နော်အဲ့ရောက်တဲ့အချိန်မှာဇီဝကကတက္ကသိုလ်မှာပညာတွေသင်လို့စေပညာကိုတစ်ဖက်ကန်းခတ်တက်မြောက်တယ်ပေါ့နော်ဇီဝကရဲ့အကြောင်းပြန်ဖတ်ခြင်းစဉ်းစားကြတော့ကောင်းပါစေနော်ဒီစေပညာဘယ်လိုစီးပွားရလဲဒီဆရာဖြစ်တဲ့ပုဂ္ဂိုလ်ကသူ့ရဲ့ရည်ချင်းကိုဘယ်လိုစမ်းသပ်တယ်ဆိုတာဒါပြီးပါတယ်ပေါ့နော်အဲ့ဒါကြောင့်ဆရာဇီဝကဆိုတာဒီနေ့ခေတ္တကြော်ကြားပြီးတော့သာသနာမှာကြော်ကြားတဲ့ဘုရားရဲ့တတိယတော်ကအရိယတော်ကတူဖြစ်ဒီခုချင်းတိရှင်းရှားတယ်ပေါ့နော်ဒီထိုင်းနိုင်ငံရောက်တဲ့အခါကျတော့ဒီတော့စင်တာမှာနော်ဖတ်စမွေးဆိုတဲ့ဒီတော့စင်တာမှာဆရာဇီဝကရဲ့နော်ဆရာဇီဝကရဲ့ရုပ်တုနော်ဆရာဇီဝက
ပူတက်ပြီးတော့ပူတယ်ဆိုလို့လည်းပြောကြတယ်ပေါ့လေနော်ဆရာကပြောတယ်အဲဒီတက္ကမကြီးကသူ့မှာစဉ်ဆရာဇေယျကရုတ်တုဒါထုထားတာရှိတယ်နော်အဲသူ့ရဲ့အကူအညီတွေနဲ့သူ့ရဲ့စွမ်းစားတွေရှိတယ်ဆိုတာဒါသူပြောတာပေါ့ဟုတ်မဟုတ်တော့မသိဘူးသူကတော့သူ့ကိုပြောတယ်နော်အဲ့တော့ဇေယျကတော့ကတော့နော်ဒီလိုစွန့်ပစ်ခံရတယ်ပေါ့နောက်တစ်ယောက်တစ်ခါသာသဝတိပြည်တစာမမှာနောက်တစ်ယောက်သမီးတစ်ယောက်ထပ်မွေးတယ်အဲ့ဒီသမီးရဲ့နာမည်ကတော့ဟုတ်လားအဲသီရိမာလို့သူနာမည်ပေးထားတာပေါ့နော်အဲသီရိမာတို့သီရိမာအလက်ကျတော့ယောကတို့ပဲနော်စွန့်ပစ်တာတွေမလုပ်တော့ဘူးပေါ့ရရရောက်နော်ကျွေးမွေးပြီးတော့တုတ်သင်းပြီးတော့ဒီခင်ဖြစ်တဲ့နော်အဲသာလဝတိပြည်တစာမကြီးသေသွားတဲ့အခါမှာသီရိမာကိုမိခင်ရဲ့ຢາດູတဲ့နော်မိခင်ရဲ့ຢາດູကိုစက်ခံတဲ့သမီးအဖြစ်ဘယင်ကနေပြီးတော့အတိမတ်ပြုတ်တဲ့ပြည်တစာမຢາດູကိုဒါပေးတာပေါ့ပြည်တစာမຢາດູကိုဆက်ပြီးတော့ရရှိတယ်နော်ဒီဒီမှာလက်ထက်ရောက်တဲ့အခါကျတော့သူ့အမေလိုမဟုတ်တော့ဘူးပေါ့နော်တန်ဖိုးကပို့ပြီးတော့ကြီးလာကုံစည်နှုံးတွေလည်းတက်လာတာဖြစ်မှာပေါ့နော်ဘယ်လိုလဲခင်မျက်မှောက်မှာလည်းဒါကုံစည်နှုံးတွေမစသုံးစာကြီးတယ်သူတို့ခင်မှာလည်းကုံစည်နှုံးပေါ်လဲမူတည်မူတည်နဲ့အမှန်မို့လို့ရှိရင်သူ့ရဲ့တံပိုးပေါ့သူ့ရဲ့အရည်ချင်းတွေတက်လို့လည်းဒါဖြစ်ချင်းဖြစ်မှာပေါ့နော်အဲ့တော့တိတိမာကိုကြတော့တနေ့နဲ့တညပြောပါဖို့ဆိုလို့ရှိရင်အတဗျာဘယ်လောက်ပေးရလဲအတဗျာ1,000ပေးရလေအဲ့လိုနဲ့တိတိမာကဥဒ္ဒရာနဲ့တွေ့တဲ့အချိန်မှာအချိန်ရောက်ပြီလဲဆိုတော့ဝါကျွတ်ခါနေ15ရက်အဲ့လိုနော်ဥဒ္ဒရာနဲ့တွေ့တယ်ပေါ့တွေ့တဲ့သဘောကလည်းထူးထူးဆန်းမှာနော်ဥဒ္ဒရာကသူကဘာသာကြားနဲ့အိမ်တော်ပြုတာကိုသူခင်ပါနော်ဘာသာကြားတထေးသားတယောက်နဲ့သူကအိမ်တော်ပြုတာအိမ်တော်ပြုတဲ့ခါကျတော့နော်သူအေရှင်သခင်ရဲ့နော်တောင်ဝတရားတွေသူပြည့်စုံရတဲ့ခါကျတော့သူ့မှာဘုဒ္ဓတရင်သီလနော်စောင့်တည်ဖို့အချိန်မရဘူးဟုတ်လားတရားတရားတန်ခါးရဲ့ဝေဝဆတွေသူလုပ်ခင်ကောင်းကောင်းမရဘူးပေါ့အဲ့ဒါကြောင့်မလို့သူ့ရဲ့ခင်ပွန်းနဲ့သဘောတူပဲနော်ဒီရာဇဝတိမှာနာမည်ကြီးတဲ့သီရိမာကိုဒါသူဥပုသ်ဆောင်ဖို့15ရက်ကာလအတွင်းမှာဥပုသ်ဆောင်နိုင်ကိုတရားဝေဝဆတရားဝေဝဆတန်ခါးဝေဝဆလုပ်နိုင်ဖို့ဆိုတဲ့ရွေးချက်နဲ့15ရက်လောက်ငားရမ်းထားတာပေါ့နော်အဲ့လိုငားတဲ့အခါကျတော့ဒီဒီမာကစိတ်ပြောင်းသွားတာဟုတ်လားတကယ်တော့သူကငားဖြစ်ပေမဲ့နော်တကယ်ဇနီးမယားအစ်စ်ဖြစ်တဲ့ဥဒ္ဒရာပေါ်မှာသူကမနာလိုတွေဖြစ်ပြီးတော့နော်သိဆိုးပြီးတော့သူတို့နဲ့ပြောရမယ်ဆိုရင်ရင်းနှီးပူနံသွားပြောင်းလာပေါ့နော်ကြတော့ဥဒ္ဒရာကအရိယာလည်းချက်တဲ့သောတာပန်လည်းတည်တယ်သူ့ကြောင့်ဒီဒီမာကနော်အဲဒီဒီမာကြောင့်နော်သူကကုလကောင်းမှုတွေလုပ်ခွင့်ရတယ်ဒီဒီမာကိုသိပြီးတော့သူကကျေးဇူးတင်တာမြတ်တာတွေထားတာနော်အဲဒီဒီမာသာမရှိလို့ရှိရင်သူဘုဒ္ဓတိတင်တာတွေစောင့်တည်လို့ရမှာလည်းမဟုတ်ဘူးဒါသံဃာတို့ရဲ့ဝေဝဆဘုရားတရားဝေဝဆနော်အတွက်ချက်ပြုတ်နေတော့အဲ့ဒါလာပြီးတော့စီဘူးနဲ့လာလောင်းတာအဲ့တော့ဥဒ္ဒရာကလည်းသူ့ပေါ်မှာမေတ္တာဓာတ်တွေအပြည့်အဝနဲ့ရှိနေတဲ့အချိန်ဆိုတော့စီဘူးလောင်းလို့လည်းပဲဘာမှထိရောက်မှုမရှိဘူးစီဘူးမလောင်ဘူးပေါ့နော်နောက်ဆုံးအားလည်းဆိုရင်ဒီမာကဥဒ္ဒရာကိုတောင်းပန်ရတာပေါ့နော်အဲ့မှာမြတ်စွာဘုရားရဲ့ဆုံးမှုမောဒနာတရားပွဲမှာဟုတ်လားအဂေါဒိနအစဉ်ဒီကောရန်ဆိုတဲ့တရားကိုမြတ်စွာဘုရားဟောလိုက်တဲ့အချိန်တွေစပြီးတော့ဒီမာပါဖြစ်တဲ့သောတာပတ္တိဖို့ရောက်တယ်တဲ့နော်ဒါဒင်္ဂျောလာပြေပေါ့နော်ဒင်္ဂျောလာပြေနေ့တောတာပတ္တိဖို့ရောက်သွားတယ်အဲ့တော့သောတာပန်အရိယာဖြစ်သွားတဲ့အခါမှာနော်သာမန်ပုဂ္ဂိုလ်လိုမဟုတ်တော့ဘူးနော်ဒါဖျားအဖူးအားလိုလည်းမနေနိုင်တော့ဘူးနော်တရားမနာဘဲနဲ့လည်းမနေနိုင်ဘူးမလူမတန်းဘဲနဲ့လည်းမနေနိုင်ဘူးနော်ဒါသူတို့သောတာပန်ရဲ့ဒါထူးခြားတဲ့ဝိပဿနာတစ်ခုပေါ့ဒါကြောင့်သာသနာမလူမတန်းဘဲနဲ့ဘယ်တော့မှမနေနိုင်တဲ့အတွက်တိရိမာကသောတာပန်ဖြစ်ပြီးနောက်တစ်နေ့ပေါ့နောက်တစ်နေ့ဆိုတာတရင်ကျော်လာပြင်းကျော်တရနေ့လာပြင်းနေ့တရနေ့ကနေစပြီးတော့ဖျားမှုရှိတဲ့သံဃာတော်တွေကိုသူ့ရဲ့အိမ်ကိုပင့်နေနော်လူဒါနအကြီးကြီးမားမားပြုနော်ဒီစိဥ္ဇာလည်းကျွယ်ဝတဲ့အခါကျတော့နော်ရှင်ပြန်ကအတိမတ်ပြုတဲ့ဒီတန်းစာမဖြစ်တော့နော်သူ့မှာအတ္တရာတွေကလည်းအများကြီးရှိတော့နော်တရားတရားတွေကလည်းသောတာပန်တရားတရားဆိုတော့လူဒါနတွေအကြီးပေးပြီးတော့မြတ်စွာဘုရားကိုရှောက်လို့ရှောက်လေဆိုတော့မြတ်စွာဘုရားနေ့တိုင်းနေ့တိုင်းတပြည့်တော်မှအရင်ကိုသံဃာတော်၈ပါးနော်စွန်းစားပြပြီးတော်မူပါဆိုပြီးတော့မြတ်စွာဘုရားတန်ခွင့်ပန်တယ်နော်ဒီဘဒအလူပေါ့သံဃာ၈ပါး
တွေ့တဲ့ဆုံးကိုဒါအထက်ကဘတ်လို့ဒါစာမားနဲ့တို့ပေါ်ပြအထက်ကဆွမ်းဆိုတာငဃရှင်မြတ်တွေကိုအမြဲတမ်းကြွေးတဲ့ဆွမ်းတရားထဲမုံနေ့တိုင်းနေ့တိုင်းနော်ဝါတာပန်ဖြစ်တဲ့ရင်းလာပြီးတော့တရားနည်းကနေစပြီးတော့ပြောမယ်စင်သက်သက်ဆုံးပေါ့ဒီမှာရဲ့နောက်လက်ကျန်သက်သက်ဆုံးဆိုတာဒါရင်းချက်တဲ့အချိန်နဲ့ရောက်ပြီးဆိုတော့နော်အဲ့တော့နေ့တိုင်းနေ့တိုင်းဆုံးနေကတ်တဲ့အခါကျတော့နော်အဲ့ဒါနှငါတော့ရှင်သူမြတ်တွေရောက်တယ်ဆိုရင်ပဲရာဟုဆုံးဖုံးပေးပါဦးဇင်းတို့မန္တလေးမှာဆုံးခံကြွတော့သူဘောတဘာဝတွေရှိများတော့ပြန်မန္တလေးမှာနေတဲ့နှငါတော်တွေကအာယုံဆုံးမရှိကြဘူးနော်သူကစာတင်တဲ့အကြီးတွေအာယုံဆုံးမရှိတဲ့အခါကျတော့အเจ้าမှာအာယုံဆုံးမစီစဉ်ပေးရင်ဘာလို့လဲဆုံးခံကြွကြအနောက်ကခွန်တိုင်းတို့လောက်စင်အเจ้าကနေထွက်ဆုံးခံကြွဆုံးခံကြွတဲ့အခါမှာဆုံးခံအိမ်လေးကအရင်ဆုံးပါကတ်လဲဆိုတော့အိမ်မှာလက်ဖက်ရှင်လက်ဖက်ရည်ပေါ့နော်ယာဟူတွေရှင်ယာဟူတွေစသည်ဖြင့်အရင်ဆုံးကတ်တယ်ကတ်ပြီးတဲ့ချိန်ကြမှာသူတို့ဆုံးလောင်းတယ်ပြီးတော့ဆုံးရှင်တွေလောင်းလူတွေဒါမျိုးအလေးထားပါမြတ်စွာဘုရားလက်ထက်တော်တွေကလည်းဒီလေးထားနေရှိခုခေတ်မှာတော့ပိုးပြီးတော့ပေါ်ပါလေနော်တန်ခါတော်ရှင်သူမြတ်တွေကိုပစ္စည်းလေးပါလူလေးလေးမရှိပန်းပိုးကြတယ်ဦးဇင်းတို့မန္တလေးရောက်တဲ့ခါကျတော့ဘင်းကားလို့မတူတော့ဘူးတခါတော့မားတွေကပိုးပြီးတော့အသိဉာဏ်တွေပွင့်ကြပွင့်တဲ့ခါကျတော့မစိုးရင်ကြိုက်တို့လိုအနည်းငယ်လေးမှဆင်နေ့တိုင်းလူလူနော်တန်ခါတော်တွေအကြ4နှစ်နာရောက်လာတဲ့တန်ခါတော်ဘလူးဘဲလာလာသူတို့တတ်နိုင်သလောက်ဒါလူကြတဲ့နော်ဆွမ်းလောင်းတဲ့နေ့တိုင်းလူလူရှိကြဘုံဆောင်ဘုံဆွမ်းလုံးဆွမ်းနေဒါမျိုးတွေပေါ့နော်ဒါအိမ်ဆွမ်းနေဦးဇင်းတို့မန္တလေးရောက်တော့ရက်ဆွမ်းပေါ့နော်အခုတိတိမာကသူ့အိမ်ကိုနော်နေ့တိုင်းဒီလိုပင့်တော့ကျေးဇူးတန်ခါတော်ရှင်သူမြတ်တို့ယာကုကတ်တယ်ယာကုဖုံးပေးပြီးလို့ရှိရင်ခဲဝဲတွေမုံတွေကတ်တယ်ဆွမ်းကျင်ကြလို့ရှိရင်ဆွမ်းကိုနော်ရှစ်ပါးလုံးကိုတပိတ်နဲ့အပြည့်ထည့်ပြီးတော့မော်မြတ်တဲ့ဆွမ်းတွေဆွမ်းရှင်တွေကိုကတ်လို့ဒီတဲ့ရန်တစ်ပါးတစ်ပါးရတဲ့ဆွမ်းကဘယ်လောက်ထိများလဲဆိုလို့ရှိရင်ရန်3-4ပါးလောက်စားလောက်နော်အပြည့်ဝအဲ့တန်ငါ4-5ပါးလောက်ရှိတယ်ဆိုရင်2ပါးလောက်ဆွမ်းကန်ကြွလိုက်မျိုးပဲအဲ့တန်ငါ4ပါးအားလုံးပြည့်စုံလုံးလောက်တဲ့သဘောပေါ့နော်မြတ်စွာဘုရားဓမ္မစကြာတရားဟောစဉ်ခါတော့မှလည်းဒီလိုပဲအဲ့တော့အစပိုင်းနေမှာဒီလိုပဲတပါးခန္ဓာဆုံးကိုကျန်တဲ့5ပါး6ပါးညပြီးတော့ဖုံးပေးတယ်နော်နောက်တစ်ပါးအရိယာဖြစ်လိုက်ဆွမ်းကန်ကြွလိုက်ကျန်တဲ့၄ပါးကညပြီးတော့ဖုံးပေးတယ်ဒီလိုလေးထားရှိကြနော်ဦးဇင်းတို့ဆွမ်းကန်ကြွရင်လည်းပဲမန္တလေးတော့ဆင်ကိုတစ်ပါးခန္ဓာဆုံးကတော်တော်များများဖုံးပေးလို့ရသူတန်ခါတော့ရှင်သူမြတ်တွေစောင်းဝဲတွေပြုံးသားတွေဖျားမယ်ဆိုတော့ဒါလူလို့ရသူတို့ဆွမ်းခံကြွစရာမလိုဘူးလူချနော်အဲ့တော့ဒီမှာလိုတဲ့ဆွမ်းကလည်းပဲတပါးစာကို3-4ပါးစားလောက်တယ်တန်ခါ10ပါးဆွမ်းလောင်းတာပေါ့နော်အဲစိတ်တော်ရကလည်းအင်တန်းမှကောင်းနေနော်အဲ့တော့ကုန်ကြတော့တိုက်တော်များလောက်ဘူးပေါ့ဘယ်လောက်ကုန်ကြလဲဆိုရင်တို့ခေတ်ကဆိုရင်16ချက်ကုန်ပြီနော်16ချက်နော်တပါးကို2ချက်စီတော့ကုန်တာပေါ့ဟုတ်လားအဲ့တော့ဒီနေ့16ချက်16ချက်အတပြဆက်လုပ်ပြီးတော့တန်ခါ10ပါး10ပါးဆုံးကတ်တာတဲ့နော်လာကနေ2လ3လเนาะနှစ်ကာလတွေတော်တော်ကြာလာတော့ပေါ့အဲ့လိုကြာလာတဲ့အချိန်ဒီနေ့မှာတီးမာရဲ့အိမ်ကိုเนาะအထက်ကဆွန့်အလက်သူကလည်းအလက်ချပင့်တာပေါ့ဝါစင်အလိုက်သူကပင့်เนาะအထက်ကဆွန့်အလက်ချလို့เนาะအဲ့ဒီအထက်ကဆွန့်ခံပြီးတော့ရလာတဲ့ကုလသမားကတီးမာရဲ့အိမ်ကနေပြီးတော့ဆွန့်စားပြီးတော့ဘယ်ကိုလာလဲဆိုရင်ညာစကြူမြို့ကယူဇနာအကွာအဝေးအပြင်ပြောမယ်ဆိုရင်3ယူဇနာเนาะ3ဇနာဝေးကွာတဲ့ရက်မှာရှိတယ်တောကြောင်တစ်ခုကိုရောက်သွားတယ်ညနေရောက်တော့ဒါတောကြောင်ရဲ့အလေ့အထားတောကြောင်မှာရှိတဲ့မထေရီအားလုံးเนาะသရဲသုံးပေါ်တန်ဃာတော်တွေကစီးကပ်ရတဲ့အလေ့အထားဒါဒီကိုမှလည်းအခုချိန်ကြီးရှိတယ်မထေရီတန်အဲတချို့တွေဆိုရင်ဒါမနက်ပိုင်းပေါ့သူတို့ကစုပေါင်းပြီးတော့သွားပြီးတော့ဝှချကြတယ်เนาะဝှချတဲ့အခါကျမထေကလည်းပဲမိတ်ဆရာရှိတာကိုမိတ်နေပေါ့နော်ဦးဇင်းတို့မလေးရှားတရားစခန်းမှာလည်းလူနိုင်ငံသားတွေအများကြီးဘုန်းကြီးတွေပေါ့နော်နေ့တိုင်းဘောဆရာပြောပါတော့ပထောကြတယ်ဘုရားလည်းဩဝါဒတွေအစိုးမတွေခံတယ်အဲ့ဒီဘောပေါ့နော်အခုလည်းပဲဒီမှာအိမ်မှာဆွမ်းစားပြန်လာတဲ့နော်ဆွမ်းခံပြီးလို့ဆွမ်းစားပြီးလို့ပြန်လာတဲ့ယဟန်တစ်ပါးကရာဇဂိုကနေ၃ယူဇနာဝေးတဲ့နော်နေရာမှာရှိတဲ့တောကြောင်တစ်ခုကိုရောက်တော့ညနေပိုင်းမှာတောကြောင်မှာရှိတဲ့မထေကိုသွားပြီးတော့စီကပ်ပထောကြတဲ့အခါမှာအဲ့ဒီအာဃာနုကိုယ်တော်ကလည်းပါ
အဲ့ဒီအာသာနုကိုတော်ကိုကျောင်းမှာရှိတဲ့သတင်းသုံးပေါ်တွေကမေးကြဘယ်လိုမေးသလဲအာဟုသောကံဘိက္ခံဂေတောအာဂတောတိအရှင်ဖုရားအရှင်ဖုရားဘယ်ရက်ကနေဆုံးခံပြီးတော့လာခဲ့ပါသလဲတဲ့နော်ဒီနေ့ဒီမှာဆုံးခံပြီးတော့လာခဲ့တာလေမေးတော့သီရိမာယအထကဗတ္တံမေဗုဒ္ဓံရှင်ဖုရားတို့တပည့်တော်သီရိမာယရဲ့အထကဘောဇဉ်ကိုစားပြီးတော့လာခဲ့ပါတယ်လို့ပြန်လျှောက်တဲ့အခါမှာသံဃာတော်တွေကထပ်ပြီးတော့မေးတာပေါ့နော်အနာဘံဂတ္တဝတိအာဟုသောအာဟုသောငါရှင်သီရိမာသီရိမာဆိုတဲ့ပြည့်တစားမှာကမနာဘံနှင့်သက်ဖွဲ့ကောင်းလောက်အောင်ဂတ္တဝတိဗတ္တံစွန်ကိုဒီတိပေးလူခဲ့သလားသီရိမာနာမည်ကြီးဆိုတော့နော်အဲရာဇဝတ်ပြည်မှာအင်တမနာမည်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့သီရိမာအိမ်ကနေသောသာကြွလာတယ်ဆိုတော့သူတို့ကသိချင်တာပေါ့နော်။ဒါတွေများလူတွေဘုရုရှင်ရဲ့သဘောတရားကမေးကြတာပေါ့။ဒီဒီမှာအိမ်မှာဆုံးစားတာတော့ဟုတ်ပြီကိုတော့နော်။ဆုံးနေဟင်းနေကောင်းမွန်ချက်ပြီးတော့သူလူတန်းပါရဲ့လားမေးတော့။အဲ့လိုမေးတော့အာဃာနုကိုတော့ကနာတဂါတ္တဗတ္တံဝဏိတောနော်ရှင်ဖျားတို့သူဆုံးဘလောက်ကောင်းတယ်ဆိုတာချီးမွမ်းဖို့တောင်မတက်နိုင်ပါဘူးကိုတော့တဲ့နော်။တကယ်နော်မမမမမလှူတဲ့အခါကျတော့နော်ချီးမွမ်းဖို့တောင်ဆိုတာမလုံလောက်ဘူးပေါ့အဒီဝိယပဏိတံကတ္တဝဒေတိအဒီဝိယလွန်လင်ပဏိတံကတ္တဝမောမြအောင်ပြည့်၍ဒေတိတတပြထံလူဒံပါပြီအခဲကူသရတရားနဲ့မမမမကိုကတ်လူရတဲ့ရှင်ဖျားတို့တဲ့ထပ်ပြီးတော့ဘယ်လိုပြောလဲဧကေနာလတ္တံဒေနံပိစတုနံပိဘောတိတရာတရားကောင်းလိုက်တာကတော့ပြောမိနေ။လောင်းတဲ့ဆွန်ဟင်းကကောင်းလူတဲ့အပြင်ဘိုးတော်တပါးတပါးလောင်းလူတဲ့ဆွန်ဟာယဟန်3 4ပါးစားလောက်တဲ့ကိုတော်လူတဲ့။ဒါတာပါဏတရားဓမ္မတော်ဒသနမေဝဩဒရိတရံသာဟိဣတိဧဝရူပါစဧဝရူပါစ။အာဟုသောငါရှင်ဘေယယံများတို့ဒါတာထုတိမာယတရားဓမ္မတော်သူဝေဝိတ္ထုတွေထက်သတ္တနာမေဝမြင်ရခြင်းကပဲလင်ဩဒရိတရအထူးသဖြင့်မြင့်မြတ်လာပါပြီ။သီရိမာလှူတဲ့ဆုံးကိုစားရတာထက်သီရိမာကိုမြင်ရတာဟာကောင်းလွန်မွန်လွန်မြတ်လွန်တဲ့ကိုတော်တို့ရဲ့နော်ဒါပုထုရှင်တို့ရဲ့သဘောတဘာဝသီရိမာလည်းနာမည်ကြီးတာကိုသူတစ်နေ့တာမြင်ရဖို့တာမန်လူဆိုတာမလွယ်ဘူးပေါ့နော်ရန်တော်တွေရဲ့လောကမှာလည်းဒါထင်ရှားတယ်ပြောမှာပေါ့သီရိမာလူရဲ့ဆုံးနော်ဘင်ကြီးကနေခံထားတဲ့တန်းရဲ့ပြည်ရဲ့တန်းစာဖြစ်တဲ့နော်သီရိမာသောတာပန်တဂရမကြီးသူတယ်ဆိုတော့ဒါလူတိုင်းကအလေးနဲ့လဲထားကြတာပေါ့နော်သူခင်မအင်တမ်းမှာထင်ရှားတဲ့ပုဂ္ဂိုလ်လေးဖြစ်တော့သီရိမာစွန်စားရတာတဲ့သီရိမာကိုမြင်ရတာကောင်းလုံးမွန်လုံးမျက်လုံးနဲ့ကိုရော်ရဲ့ပုထုဇဉ်ဆိုတော့ပုထုဇဉ်ရဲ့အတိုင်းပြောကြတာပေါ့နာယီဒီထိုမျိုးကောင်းမိမ့်မသည်ဧဝရူပါစာဤသို့သဘောရှိသောအစင်းနှင့်ပြည့်စုံ၏ဧဝရူပါစာဤသို့သောသဘောရှိသောအစင်းနှင့်လည်းပြည့်စုံ၏အာဂဏုကိုယ်တော်ကအဲ့လိုမျိုးသီရိမာရဲ့ပုံပန်းတန်းစံနေနော်သူရဲ့လက်တွေခြေတွေခန္ဓာကိုယ်ဟန်အနေထားတွေနာမျက်နာပုံပန်းတန်းစံနေနော်ဘလောက်တောင်လှတယ်ချောတယ်နော်ဆိုတာကိုမျိုးသမီးတယောက်မြင်ရတာကမျက်လာတယ်ကိုတော်လို့အာဂဏုကိုယ်တော်ကသူ့ရဲ့သူမြင်သလောက်ပေါ့နော်အဲသူမြင်သလောက်သီရိမာကိုအမွန်တင်းပြီးတော့ပြောတာနော်အဲ့ပြောပြတဲ့အခါကျတော့သီရိမာကိုသီရိမာရဲ့အကြောင်းရှင်းမစကားကိုပြောတာကြားတော့အမြင်ရပဲနဲ့စိတ်ထဲကကိုတော်တော်ကသီရိမာကိုချစ်ခင်သွားတယ်စိတ်ထဲမှာနော်ဆွဲလန်းပြီးတော့သူစိတ်ထဲမှာပေါ့ဩဒီလောက်တောင်လှသလားဒါသူစိတ်ထဲမှာပုံဖော်ပြီးတော့ဟုတ်လားဘုဒ္ဓရှင်ရဲ့သဘောတဘာဝမယတရာကံတုံဝတ္တတိမယံငါတိတထသူတိတိမအိန္ဒုကံတုံသွားခြင်းကဝတ္တတိသိဤနော်ငါသွားမှတော်မယ်တိတိမအေငါသွားမှတော်တယ်ပေါ့နော်ဒီလောက်လှတယ်ဆိုတော့နော်သူစိတ်ထဲမှာသူမနေနိုင်တော့ဘူးနော်သူသွားချင်တာပေါ့နော်သူစမ်းနေကြီးပဲကြားရသိရတဲ့အခါကျတော့အင်တန်းမှစိတ်ဝင်စားသွားစိတ်ဓာတ်ကချစ်ခင်စိတ်တွေပေါ်ပြီးတော့နော်အဲဒီတောကြောင်းယဟန်းကသူမနေနိုင်တော့ဘူးအဲ့တော့အာဂဏုကိုယ်တော်ကိုမေးတယ်အရှင်ဘုရားအရှင်ဘုရားဒီကနေ့ကြွလာတော့နော်တန်ခါရဲ့ထေစဉ်ဘလောက်ရှိပြီလဲတန်ခါရဲ့ဝါစဉ်ဘလောက်ရှိပြီလဲလို့မေးတော့တပည့်တော်ကြွလာတဲ့အချိန်မှာ15ဝါရှိတဲ့ကိုယ်တော်တွေအဲ့လက်ရောက်ပြီ
အရှင်ဖျားသွားရှင်လို့လားလာနုကိုတော့မေးတော့သွားရှင်လို့ဒါဖြင့်အရှင်ဖျားဘဏ္ဍာရှိပြီလေမေးတဲ့အခါကျတော့14ဝါတဲ့နော်14ဝါ14ဝါဆိုတော့ဒေယဝုဒ္ဓောတသမင်္ဂေဟိဒွံတံဃထေရောဟုတ်တော်အထကဗတ္တံလပိတ္တိအာဟုဒ္ဓောငါရှင်ဒွံတင်တိတွေမဖြံကတသမင်္ဂေဟိထွေ၌တံဃထေရောတံဃထေရီဟုတ်တော်ဖြစ်၍အထကဗတ္တံတိတိမာလူတဲ့အထကစံကိုလပိတ္တိရမဧကံကိုရောဒီကနေ့ကိုရောကြွသွားရင်မနက်ဖြန်တိတိမာအိမ်မှာအင်္ဂါ၈ပါးစင်းတဲ့ကိုရောပါလိမ့်မယ်နော်14ဝါကိုရောလေးအလက်ဆိုတော့ဘာသာမှကိုရောကထိတ်တန်းကဟုတ်လားငါမထေဖြစ်နေပါလိမ့်မယ်ဝါစင်ကအဲ့ဒီဝါကိုရောင်းနေပြီအဲ့ဒါနဲ့အာကနော်ရောင်းနေရန်ကခတ်တုတ်တုတ်ပဲတပိတ်တန်ငန်းလေးယူပြီးတော့သုံးယူဇနာဝေးတဲ့နော်တယူဇနာဆိုတာတကယ်လို့အနမိုင်လောက်ရှိမယ်၈မိုင်ပေါ့နော်၈မိုင်လောက်ထားဒီသုံးလီ24မိုင်ခီးတဲ့နော်23မိုင်ခီးရုတ်ခင်းမှာဆိုရင်ဒါကားတွေဘာတည်းမရှိတော့ဘူးပေါ့နော်မရှိတဲ့ခါကြတော့ဘာလို့လဲ3မိုင်ခီးကိုခတ်တုတ်တုတ်တပိတ်တန်ငန်းယူပြီးတော့နေချင်းပေါ့သူသွားရနော်အဲ့နေချင်းပေါ့သွားတဲ့ခါကြတော့ဟုတ်လားနေချင်းပဲအဲ့ဒီဘူရောက်သွားတော့နော်နောက်တနေ့နန်းနေအရုံထဲတက်လက်တက်ရောဒါကြတဲ့စာရေးတမ်းမဲရုံမှာနော်အဲ့ဒီကိုယ်တော်ဝင်လိုက်တယ်ဝင်လိုက်တော့အာကန်နုကိုယ်တော်ပြောတဲ့အတိုင်းပဲသူထိတ်ဆုံးကနေတန်ခါထည့်ဖြစ်ဒီမာရဲ့အိမ်ကိုဆုံးခံကြွရတယ်နော်ဆုံးခံကြွဖို့တခါတည်းသူစဉ်းရတာပေါ့အဲ့တော့အကြောင်းကျုံလာတဲ့အခါကြတော့နော်အရေးမလားတဲ့အကြောင်းကျုံလာတဲ့အခါကြတော့ဒီနေ့ကပဲဆုံးခံပြီလို့တောကြောင်းသွားတဲ့ကိုရောတော့ကတော်ကြောင်သွားတဲ့ကိုလိုပြန်လဲပြန်သွားရောဒီကြီးမာရဲ့ခန္ဓာကိုယ်မှာအနာယောဂါတွေကဲ့ရောက်တယ်။ယောဂါပဲကဲ့ရောက်တော့ဟမ်သူ့ရဲ့ခန္ဓာကိုယ်မှာဝှက်ဆင်ထားတဲ့အဝတ်တွေနော်ဝက်ကောင်းစားလာတွေကိုသူဝတ်လို့မရတော့ဘူးဝက်ကောင်းစားလာတွေချုပ်ပြီးတော့သူအေးရ။အဲ့တော့ဒီကြီးမာကိုယ်တိုင်ဆုံးဖို့မပြုတ်နိုင်တဲ့အခြေအနေရှိတယ်နော်။အဲ့မဲ့တန်ခါ၈ပါးကိုသူဆုံးလောင်းလူတယ်ဘုကောတော့သူမပိတ်ပင်ဘူးမပယ်ဖြတ်ဘူးပေါ့နော်မပယ်ဖြတ်ပဲနဲ့ဒီမှာနေမကောင်းတဲ့အတွက်ကြောင့်စမ်းစားမကြွပါနဲ့လို့ဒီလိုမလျှောက်ဘူးသူလူငယ်တဲ့အတိုင်းပဲငါတို့ရှင်သူမြတ်၈ပါး၈ပါးကိုဆက်လက်ပြီးတော့လူကမ်းတာပေါ့နော်သူကအိမ်မှာငါတို့ရှင်သူမြတ်တွေအတွက်စွန့်တွေကိုစီမံထားခိုင်းတယ်အဲ့တော့စီမံထားတဲ့အခါကျတော့ဒီမှာရဲ့အင်းစီမတွေကရှင်မကိုတော့၈ပါးကြွလာပြီဆိုတော့ဘာပြောလဲအာမပတေကေတောအယေနိတိရာပေတောယာဂုံပါယေတောခိဇဂန္တတောအတ္တဝိလာယပတ္တိပုရိတောတေထာဒီမှာကအေရထရန်နေပြီးတော့အဲသူကနေလို့ဘာလို့သူကညွန်ကြားတာပေါ့နော်ဘယ်လိုပြောလဲအမိတို့အရှင်မြတ်တွေလာလို့ရှိရင်ငါကျမ်းမာတော့ကအတိုင်းပဲအဘိဓေစီးပြီးတော့ယူကြအဘိဓေယူပြီးတော့အရှင်မြတ်တွေကိုနေရာထိုင်ခင်းနေပေးပါပြီးဆိုလို့ရှိရင်ယာဂုဆုံးကိုကတ်ကြပါယာဂုဆုံးကတ်ပြီးတဲ့အခါမှာမုန်တွေခဲပွဲတွေကိုကတ်ပါဆုံးခံချိန်နော်ဆုံးချိန်ဆုံးစားဖို့အချိန်ရောက်ပြီးဆိုလို့ရှိရင်တပိတ်အပြစ်ဆုံးထက်ပြီးတော့လူကြပါပေါ့နော်ခုနကမနေ့ပိုင်းမှာအစာပြေတွေဖုံးပြီးလို့ရှိရင်လူလိုက်တဲ့ဆုံးကိုဒါအเจ้าကိုပြောင်းလို့ရတဲ့အလေးထားရတာရှိတယ်ပေါ့နော်တော့မှဒါတန်ခါတော့ရှင်လူမြတ်တွေရှင်လည်းပဲအเจ้าကတန်ခါတော့ရှင်လူမြတ်တွေဖုံးပြီးလို့ရတာပေါ့နော်ဒီလိုအစင်မှာအဲ့တော့ပြောတော့နော်အစီအကံဖြစ်တဲ့သူတွေကလည်းပဲဒီမှာပြောတဲ့အတိုင်းစီမံကြနော်ဒီမှာပြီးတော့ကောင်းပါပြီအရှင်မပြောတော့တပိတ်တေကုစီရနေရထိုင်ခင်းနေပေးတယ်အခုစုံတွေကတ်ကြတယ်ခဲဝဲတွေကတ်ပြီးတော့စွန့်ချိန်မှာတပိတ်အပြစ်စွန့်ထည့်ပြီးတဲ့အခါကျတော့သူ့ရဲ့အစီကံမတွေကဘယ်လိုပြောလဲသခင်မကိုရော၈ပါးတပိတ်အပြစ်စွန့်ထည့်ပြီးပြီဆိုတော့ဒီမှာကမံပရိကေတဝနေတာအယေဝုန်နေတာမီအမအမိတို့မင်္ဂကိုပရိကေတဝပွေချီ၍နေတာရှင်မြတ်တို့ရဲ့နိဗ္ဗာန်သို့ဆောင်ကြပါ။အာရေရှင်ကောင်းရှင်မြတ်တို့ကိုဝန်ဒိဋ္ဌာမိအာရှိခိုးမေပြောတာနော်။အဲ့လိုသူအင်္ဆေမတွေကိုသူ့ပွေခိုင်းတယ်ပွေထူခိုင်းအကျမ်းပါတော့နော်သူကသာသူမထနိုင်တော့ဘူး။ဒီမှာတဲ့ယောဂဝေနာတွေဆွတ်တက်လာနော်။ကိုရောမြတ်တွေထိုင်တဲ့နေရာရောက်တော့ဒုံဒုံရေးရေးနဲ့ဆင်းဆင်းရဲရဲပင်ပင်ပန်းပန်းပေါ့နော်။ခန္ဓာကိုယ်အန္တမှာပင်ပန်းတဲ့အခါကျတော့ဟုတ်လဲဟုတ်မှာပေါ့နှစ်ပေါင်းများစွာနော်နှစ်ပေါင်းများစွာ
အလူပေါင်းစုံတွေကိုပြည့်စုံရတယ်နော်ဖြောပြရတယ်ဆိုတော့အဲအာမန်အတူစင်တာဒါပဲမလွယ်ဘူးပေါ့နော်နှစ်ပေါင်းများစွာပြည့်စုံရတဲ့နော်တောင်ဝတရားတွေရှိတော့ပင်ပန်းငွမ်းနေတာပေါ့ဒီဝညာရောပြည့်စုံရတာဆိုတော့နော်အဲဒါကြောင့်မလို့သူ့မှာယောဂဝေနာပင်ပန်းပန်းစင်းရဲခံစားရတဲ့အခါကြတော့ပင်ပန်းရန်တုံလုံးကြီးနဲ့ပဲနော်ငါကတော့ရှင်သူမြတ်တွေရှေ့သွားပြီးတရုတ်သေးနဲ့ကိုရောမြတ်တွေကိုရှ िख ိုးတယ်တဲ့အဲ့လိုရှ िख ိုးတဲ့အခါကြတော့ခုနကကိုရောရှစ်ပါးထဲကတောချောင်းကနေလာတဲ့အကြီးဆုံးဆိုတဲ့တောနေရဟန်းကဒီဒီမာကိုချီပြီးတော့သူ့စိတ်ထဲမှာဘာလို့စဉ်းစားလဲဒီလာနာယတဝဧဝရူပာအယံဧတေတာရူပတောပါနေမကောင်းတာတောင်ဒီလောက်လှသေးတယ်သူ့စိတ်ထဲမှာနော်ဒီမကောင်းတာတောင်မှသူလောက်တောင်လှသေးတယ်အာရဝကာလီပနာအနာယောဂာကင်းစင်သောခါကာလ၌နဗဗရဏပရိမန္တိဒါယခတ်သိန်းသောအမျိုးသမီးတို့ဒန်သာဖြင့်ဒန်သာစင်အပ်သည်ရှိသောဤမေတ္တာဤတိရိမာယေရူပတံပတ္တိရုပ်ယေအစဉ်တင့်တယ်ခြင်းသည်ဤတိတိဘလိုများရှိပါလိမ့်မလဲသူစိတ်ထဲမှာချက်ပြီးတော့တွေးတာနော်နာယောဂာတွေခံစားနေရတဲ့တိရိမာယေရုပ်ရည်အစင်းကိုသူချီးပြီးတော့သူ့စိတ်ထဲမှာနော်တွေးလိုက်တာပေါ့နော်ဒီလောက်တော့ဖြားနာတာတောင်းမှဒီလောက်တောင်တင့်တယ်ဆိုလို့ရှိရင်အဝတန်းစားရပြည့်စုံတဲ့ကျန်းမာတဲ့အချိန်မှဆိုရင်ဘယ်လောက်ထိတင့်တယ်မလဲသူ့စိတ်ထဲမှာနော်နော်ဒီလိုဖြစ်သွားတယ်ပေါ့သူ့စိတ်ထဲမှာနော်နာယောဂာကင်းတဲ့အချိန်မျိုးသမီးတွေအစင်းစမ်းစမ်းမပြည့်မစုံဝတ်ထားတာတောင်မှလာတယ်ဆိုရင်နော်ဒီဒီမှာအလကတာမန်ချင်းစဉ်ဘယ်လောက်ထိလာမလဲမတွေးနိုင်အောင်ဖြစ်ပြီးတော့သူ့စိတ်ထဲမှာဘယ်လိုဖြစ်သွားလဲစွန့်တဲ့ဘက်ကိုတော့နော်အတန်းတန်းယူပြီးတော့ပြန်သွားရနော်ကျောင်းကိုရောက်တဲ့သုံးစနာခရီးနော်အဝေးကြီးပဲအဲကိုရောစိတ်ထဲမှာဘယ်လောက်တောင်ဖြစ်လိုက်တယ်လဲဆိုရင်သာသာသာပြောတာနော်နှစ်ပေါင်းကတိများစွာကြားတဲ့နော်ခန္ဓာကိုယ်ထဲမှာအောင်းနေသလိုပဲဒီပေါင်းများစွာကြားညောင်းပြီးတော့ခန္ဓာကိုယ်ထဲမှာအောင်းနေသလိုပဲသူ့ရဲ့လောဘတွေကိလေသာတွေတစ်ခါတည်းတောင်းညံလာနော်စွန့်တော့မစားနိုင်တော့ဘူးစွန့်တော့မစားနိုင်ဘူးနော်လောကအစာကြီးလေးစားရလို့တော့သေးတာနေမှာနော်စာသေးလေးစားရတဲ့စွန့်တော့ရှိခြင်းရှိတယ်ကျောင်းရောက်တော့စွန့်တဲ့ဘက်ကိုတနည်းထားထားပြီးတော့အိယာထဲမှာလဲပြီးတော့နေရဟုတ်တော့အိယာထဲလဲပြီးတော့ဒီတိရိမာကိုနော်တက်မှတ်တဲ့တိရိမာကိုဆွဲလန်းတဲ့နာစိတ်နဲ့နော်သူစိတ်ထဲမှာနော်ဟိုဘာလို့ခေါ်မလဲနော်မရကဲမရနော်အစာငတ်ခံပြီးတော့ဘယ်လိုပြောအောင်လဲခင်ဗျပြောစရာသူ့မှာမရှိဘူးတိရိမာမမရဘူးဆိုရင်အရာနေမထားဘူးဆိုတော့ပြောစရာလည်းမရှိဟုတ်တယ်မလားရန်တော်လည်းဖြစ်တဲ့ခါကျတော့သူ့ရဲ့တဏ္ဍာမှာဖြစ်တဲ့လောဘစိတ်တွေရာဂစိတ်တွေဟာနော်ပူလောင်ပြီးတော့သူ့စိတ်ထဲမှာမနေသည့်မနေထားနော်မနေနိုင်မထိုင်နိုင်ဘူးဖြစ်ပြီးတော့သင်ခွသူ့ရဲ့သတင်းသုံးပါဖြစ်တဲ့ရန်တွေကအရှင်ဘုရားဆွမ်းစားပါဆိုတော့ပြောတော့ဆွမ်းမစားဘူးကိုရောလို့ပဲသူပြန်ပြောလိုက်တယ်နော်ဘသူမှလည်းသူ့ကိုနော်သွားပြောလို့မလွယ်ဘူးပေါ့သူ့စိတ်တဏ္ဍာမှာနော်ထကြွာလာတဲ့ဒီငါးစားတရားတွေလောဘတရားတွေကိလေသာတရားတွေနော်မြောင်များစွာထကြွာလာတော့သူစိတ်ထဲမှာဘလို့မှနေမထိုင်နော်နေမထိထိုင်မသာဖြစ်ရတာပေါ့ဘလို့မှလည်းသူ့ကိုမကူနိုင်ဘူးအဲ့တော့သူ့ရဲ့ကျောင်းရောက်တဲ့ခါကျတပေးတဲ့ကဆုံးကိုလည်းသူမပြစ်ဘူးတပေးထဲမှာဒီတိုင်းထားတာဒီထဲမှာလျောပြီးတော့နေတာပေါ့နော်ထပ်ထပ်ပြောတယ်ထပ်ထပ်ကဘလို့ဆက်ပြီးတော့ပြောတယ်ဒန္တိဝတာမေဝလယနာတမေယအာယနာတမေတိရိမာကာလမကတိဒံတိဝတာမေဝထိုနေ၌ပင်လင်နာယနာတမေညဏ်နေချံကာလ၌တိရိမာတိရိမာတိကာလမကတိသုတိတ္တေဒေလောခက်လေတိဓမ္မဗရမတော်တိရိမာကအဲ့ဒီညာချမှာသုတိတယ်လို့သူပြောတာနော်ဒုဒ္ဒနိဗ္ဗာန်ထောက်ထားမှာကြတော့နော်ဘလို့ချက်ပြီးတော့ဓမ္မဗုဒ္ဓဘာသာရေးလဲဆိုတော့အာသမိတ္ထာနိဗ္ဗာန်ေဝတိရိမာကာလံကတ္တဝါယမဘဝနေသူယာမတ္တတေဝိဟောတိနော်သောတာနိဗ္ဗာန်ထောက်ထားအမေ136ဘလို့အဓိပ္ပာယ်ရှိလဲဆိုတော့တသမိတ္ထယံငယ်သည်ထာထုသို့သောအချင်းရာဖြင့်နိဗ္ဗာန်ေဝကမ္မထံကြောင့်လျောင်းတွင်ပင်တိရိမာတိကာလံကတ္တဝါသုတိတ္တေသေလွန်လတ်၍ယာမဘဝနေယာမနတိ၌သူယာမတသူယာမနတမိယဒေဝီအေကဒေဝီမဟေတိမိပြောင်းတိတိဟောတိဖြစ်ခဲ့လေ၏တိတိမာကလူပီကနေနော်သူတိပြီးတော့
ရှင်းလုံးကစကားနဲ့ပြောရင်မျိုးကိုခွဲပြီးတော့နော်ရွှေအိုးကိုအရာယူသလိုပဲနော်အဲ့ဒီတော့နေရဟန်းเจ้าမှာစာနဲ့ခံပြီးတော့လျောင်းဆက်နေတဲ့အချိန်မှာပဲဒီဒီမှာကသုတည်ပြီးတော့တေလွန်ပြီးတော့ပြောသွားလေသူမာရတရဏယာမတုတိတာဆိုတဲ့နှစ်ပြည်6ထပ်မှာယာမဆိုတဲ့ပြည်မှာနော်သူယာမနာမည်ကြီးရဲ့နတ်မီတရားကြီးသွားပြီးတော့ဖြစ်တယ်တဲ့ဒီဒီမှာနတ်မီတရားကြီးဖြစ်သွားပြီးတော့ဒါစိတ္တလာမန်တော်ကြီးမျိုးကိုခွဲပြီးတော့ရွှေကိုရယူသလိုဖြစ်သွားတယ်ဘွားကနေဆိုနော်သူယာမနာမင်းကြီးရဲ့ဒီတရားကြီးဖြစ်သွားအဲ့လိုဒီဒီမှာကွယ်လွန်နေဆိုတဲ့သတင်းကသူတို့ခေတ်ခါမှာအင်မတန်မှထင်ရှားတာပေါ့ဘိဗိဇာရမင်းတရားရဲ့ရွှေနန်းတော်အထိဒီသတင်းတွေကရောက်ရှိသွားတယ်ရောက်သွားတော့ရှင်ဘီရင်ကိုယ်တိုင်တိမဲ့ပြုတ်တဲ့ပြည်တန်းစာဆိုတော့နော်ရှင်ဘီရင်ကိုရှောက်ထားရဗိမိသာရမင်းကြီးကတိတိမှာကွယ်လွန်ပြီဆိုတဲ့အကြောင်းကြားရင်ကိုပဲနော်ဒါအရိယာသူတော်ကောင်းဘုရင်ဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားကိုအကြောင်းချင်းငယ်ရှိတိုင်းသူကရှောက်ထားမြတ်စွာဘုရားကိုစီကတ်တဲ့ကိုပဲလေအကြံဉာဏ်ဤတောင်းတယ်ဒါဒုက္ခဒုက္ခနော်ဗိမိသာရမင်းထက်လက်ထက်မှာတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ကလည်းသောတာပန်နော်မြတ်စွာဘုရားကိုယ်တိုင်ကလည်းသမယုဒ္ဓဘုရားရှင်ဟုတ်တယ်မလားကျောင်းတိုင်းမြတ်စွာဘုရားနဲ့နော်ဝီလုံးဝန်ကျောင်းကြီးကိုလူသားနဲ့ကျောင်းတက်ကအနာထကျောင်းတက်ကနော်ဝီလုံးဝန်ကျောင်းတက်ကဗိမိသာရမင်းဒါကဲဘလောက်တောင်ကောင်းတယ်ဒုက္ခဒုက္ခနော်မြတ်စွာဘုရားကိုသွားပြီးတော့ရှောက်ထားတယ်ဗိမိသာရမင်းကဒီဒီမှာကွယ်လွန်ခြင်းဆိုတဲ့အကြောင်းကိုရှောက်ထားတာ ਨੇ မြတ်စွာဘုရားကမင်းချင်းတွေကိုလွတ်ပြီးတော့နော်မင်းချင်းတွေကိုလွတ်ပြီးတော့နော်မြတ်စွာဘုရားစီကိုမင်းချင်းတွေကိုလွတ်ပြီးတော့ပြောတယ်ဘယ်လိုပြောလဲဆိုတော့ဗန္ဒီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဇီဝကတ္တာဆရာဇီဝကရဲ့ကနိဋ္ဌာဝဂိနီညီမငယ်ဖြစ်သောဒီဒီမှာတယောက်ဖြင့်ကာလမကာတိသုတိပြည့်ကျွေးသွေးလွန်းလေပြီဘုရားဒီဒီမှာကွယ်လွန်ပြီးမြတ်စွာဘုရားလို့ဗိမိသာရကလွတ်လွတ်ပြီးတော့ရှောက်ထားတော့မြတ်စွာဘုရားကဘလို့ပြန်ပြီးတော့မိန်ကြားတယ်လဲဆိုတော့ဒိဋ္ဌိမာယာဇဗနာကိစ္ဆာနတ္တိဒိဋ္ဌိမာယာဒိဋ္ဌိမာယာတိရံကိုကိုဇဗနာကိစ္ဆာမိသင်္ချိုဘွယ်ကိစ္ဆာဒီနတ္တိမရှိဘူးဒိဋ္ဌိမာယာကိုကိုမိသင်္ချိုပြီးတော့မှပြစ်ကြနေမိမှသင်္ချိုကြနေပေါ့နော်အဲ့တော့ဘလို့ထားမလဲယထာကျင်သို့သောအချင်းရာဖြင့်တံထိုဒိဋ္ဌိမာယေကုတုဇာယုကလကိုကဂ္ဂသနဂတယောကြီးခွေစသည်တို့သည်နာခါရန္တိမခဲစနိုင်ကုန်အထာထူသောအချင်းအားဖြင့်အာမကသုတ္တန်နေလူကောင်းပြရာသုတ္တန်တကတင်ញဝ၌နိဗ္ဗာန်ပေတွာနိဗ္ဗာန်ပေတွာသိ၍ရက္ခာပေထအဆောင်ရှောက်များခြားထားကြစေကုန်အဲ့တော့ရှေးခါတုန်းကဒါလူသေးကောင်းတွေဒီတိုင်းပြစ်ထားတဲ့သုတ္တန်နေဒါဒီတိုင်းရှိပုံပေါ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကအမင်းရှိလိုက်တယ်ပြီးဒီမှာရုပ်လောင်းကိုဇာပနာကိစ္စတွေဘာမှမလုပ်နဲ့မိသင်ဂျူရာတွေမလုပ်နဲ့လူသေးကောင်းတွေစွန့်ပြစ်တဲ့သုတ္တန်ထဲမှာနော်အဆောင်ရှောက်တွေနဲ့ထားပြီးတော့ကြီးတွေခွေးတွေမစားနိုင်အောင်အဆောင်ရှောက်တွေနဲ့ထားပြီးတော့ပြစ်လိုက်ကြဆိုပြီးတော့မြတ်စွာဘုရားကမိတ်အဲ့တော့မြတ်စွာဘုရားကအဲ့လိုမိတ်လိုက်တဲ့အခါကျတော့ကြီးတွေခွေးတွေလင်းတာတွေမစားအောင်မင်းမူတန်းတွေကအဆောင်ရှောက်တွေနဲ့ဒီဒီမှာရဲ့ရုပ်လောင်းကိုသုတ္တန်မှာဒီတိုင်းထားပြီးတော့နော်စောင့်နေကြမြတ်စွာဘုရားကမှားလိုက်တယ်ဒီလိုမြတ်စွာဘုရားကမှားလိုက်တဲ့အကြောင်းဗိမိသာရကိုမင်းရှင်ယောက်ျားတရားရှောက်တော့ဘုရားမှားတဲ့အတိုင်းပဲဗိမိသာရမင်းကြီးကဒီဒီမှာရဲ့ရုပ်လောင်းကိုမင်းမျိုးဒီမျိုးပဲနဲ့သုတ္တန်တစတင်းကျိုင်းဝမှာသွားပြီးတော့ဒီတိုင်းသိထားတယ်ဒီခွေးတွေမဆောင်အောင်စောင့်လေးချနော်တရားကနေ2ရက်3ရက်5ရက်6ရက်ပေါ့နော်အဲ့တော့အနည်းဆုံးဒါ3 4ရက်ဆိုတော့ဒါတည်ကြတယ်လူတယောက်ကနော်အားမလဲစေမထိုးဘူးဒီတိုင်းပဲဆိုလို့ရှိရင်တော့3ရက်4ရက်ရောက်ပြီဆိုတော့ဒါပင်ကိုနော်အတုပသဘောတွေကပေါ်လာပြီပင်ကိုဥတုဇယုတ်ကလကြီးကဖူးဖူးရောင်ပွပြီးတော့နော်အမျက်စိတွေနားတွေနှာခေါင်းတွေဟုတ်လားဒွါရဘဏ္ဍပေါက်လေဒွါရကိုးပေါက်အဲ့ဒွါရကိုးပေါက်ကနေပြီးတော့အားတွေကျကိုးလောက်တွေတပွားပွားကျလာတယ်အဲ့လိုကျလာတော့နော်အဲ့ဒီအနေထားကိုကြည့်မယ်ဆိုရင်နော်အဲ့ဒီနော်ကောသလဟုတ်လားတလေးထမင်းအိုးပေါ့နော်တလေးထမင်းအိုးကြီးကွဲနေသလိုပဲဒီမာရခန္ဓာကိုယ်ဟာငကိုမူလရုပ်အဆင်းတွေပျောက်ပြီးတော့နော်တလေးထမင်းအိုးပွဲကြီးလိုဖြစ်နေတယ်အဲ့တော့မှဗိမိသာရမင်းကရာဇဝမျိုးထဲမှာနော်စီလက်လေစီတယ်နော်ဗိမိသာရမင်းကမျိုးထဲမှာနော်တပေတွာဧရဂေဒါရဂေတိတိမာယာဒသနထံ
အနာကိစ္စန္ဒနံအထကာဗနာနိတံတော်ဟောနောတန်သူကြီးသာဘုလိုများတို့ဂေဟေအိမ်တိုင်းအိမ်တိုင်း၌ဂေဟရကကေအိမ်ကိုစောင့်ရှောက်ကြတဲ့ဒါရကေခရစ်သူငယ်တို့ကိုသပဲ့တော်ထားခဲ့၍ဒီမာယာဒီမာကိုဒသနာတံကြည့်ရှုဖို့ရာအာဂေသံတုလောတံတစတင်ញံဝတို့လာရောက်ကြရမယ်အနာဂေသန္ဒနံမလာရောက်သောသူတို့အားအထကာဗနာနိတံတော်ငွေတပြားရှစ်ချက်တန်တက်ခံရမယ်ဒါမြတ်စွာဘုရားရဲ့အမိန့်အတိုင်းပဲမြတ်စွာအမိန့်ရှိတဲ့အတိုင်းပဲဒါဗိမိသာရမင်းကြီးကစီမံရတာပေါ့ဒီဒီမာရဲ့ဥဒ္ဒဇယုတ်ကလပ်ကိုသောတံမှာလူတိုင်းလူတိုင်းလာပြီးတော့ကြည်ရမယ်အိမ်မှာအိမ်ဆောင်တဲ့ကလေးတစ်ယောက်လောက်နော်ထားပြီးတော့လူတိုင်းလူတိုင်းသောတံလာပြီးတော့အားလုံးအောင်လေဒီဒီမာရဲ့ဥဒ္ဒဇယုတ်ကလပ်ကိုလာကြည်ရမယ်အတုပါရှုပေါ့နော်ဒီခေတ်သုံးလုံးနဲ့ပြောရင်အတုပရှိလာကြရမယ်အတုပရှိမလာရောက်တဲ့ပုဂ္ဂိုလ်တွေလူတွေရှစ်ချက်ရှစ်ချက်ဒဏ်တက်ခံရမယ်ဆိုတော့เนาะဘလို့ခက်ကတာရှစ်ချက်စင်တော့များမှာပေါ့ယူထဲမှာအဲ့လိုလှည့်လဲပြီးတော့ကြောညာခိုင်းတာပေါ့เนาะစီတီးပြီးတော့လှည့်လိုက်လှည့်လဲကြောညာခိုင်းတယ်မြတ်စွာဘုရားဟိုလည်းပဲတမန်တွေလွတ်ပြီးတော့ဘုဒ္ဓမူကောကိရဘိက္ခုတံဃောတိမာယသတ္တရတ္ထအာဂိစ္စတုဘုရားမူကောမြတ်စွာဘုရားမူရှိသောဘိက္ခုတံဃောယံတံဃာတိတိရိမာယတိရိမာကိုသဒ္ဒနတံကြည့်ရှုဖို့ယံအကိစ္စတုကြွာလာတော်မူစေခြင်းပါသည်ဖယားเนาะဒီကတော့ဒါမြတ်စွာဘုရားကသူ့ရဲ့ဉာဏ်ထဲမှာဟုတ်လားသောကယဟန်เนาะတိရိမာကိုဆွဲလန်းတဲ့ယဟန်တော်ကိုအကျွတ်တရားရဖို့ဉာဏ်ထဲမှာထင်မြင်လာတဲ့အခါကျတော့ဟောတာပါတိမဘူဒီမာကိုသိတဲ့အခါကျတော့ဒါမြတ်စွာဘုရားကဥပေသမြင်နဲ့ဒီလိုစီမံပြီးတော့ပင့်ခိုင်းတာတန်ဃာတော်တွေအားလုံးကြွရသူပုဂ္ဂိုလ်တွေလည်းပဲတယောက်မကြံเนาะအင်းဆောင်ထားပြီးတော့အင်းဆောင်တယောက်လောက်ထားပြီးတော့လူတိုင်းလာရောက်ကြရမယ်ဒါမြတ်စွာဘုရားအားလုံးအကျိုးရှိမှာကိုသိလို့ဒီလိုမြတ်စွာဘုရားကအစီအလင်ပြုတယ်မြတ်စွာဘုရားရဲ့အမိန့်အတိုင်းပဲဗိမိသာရမင်းကစီမံနေဒီဒီမာကိုကြည့်ဖို့အတုပါရှုဖို့ဘုရားမူရှိတဲ့တန်ခါတော်ရှင်သူမြတ်တွေကြွစီတော်မူကြွစီခြင်းတော်မူပါသည်ဘုရားမြင်းချင်းယောက်ျားတွေဆက်လွတ်တော်ဘုရားရှင်ကိုရောမြတ်ကလည်းတန်ခါတော်ဘေကုဒိမာယတသနာထံကမိတ္တာမဘေကုယံတော်မြတ်ဥစ္စသတို့ဒိမာယဒိမာကိုသသနာထံကြည့်ရှုခြင်းကကမိတ္တာမသွားကြကုန်စုယံဒီအားလုံးကိုမြတ်စွာဘုရားခေါ်တော့စောစောကနော်အဲအစာနှက်ခံတဲ့ဆန္ဒပြတဲ့ယဟန်ပေါ့နော်ကိုရောလေးကဘုရားတငယ်ချင်းယံတဘကအဲ့ဒီကမ္မထောင်းကြောင့်သွားပြီးတော့အာဟုသောတထာဒိမာယတသနာထံကိစ္စတိအာဟုသောငါရှင်နတ္ထာမြတ်စွာဘုရားကိုရောဉ္ဇဉ်ကြီးသည်တိရိမာယာတိရိမာကိုဒသနတံကြည့်ရှုဖို့ယံကိစ္စတိသွားမလို့။မရှင်။ယရှင်ကိုရောမြတ်တိရိမာကိုအကြည့်သွားမလို့ဆိုတော့သောသောကတိရိမာကိုဆွဲနေတဲ့ဆွဲလန်းနေတဲ့ယဟန်ကနော်ဘုံကနဲ့သူထထိုင်လိုက်တယ်နော်။ထပြီးတော့ဂိမ္ဗနတိကိုရောဘာပြောလိုက်တာလဲ။နော်စာရမှာအဲ့လိုပါနော်။နတ္ထာမြတ်စွာဘုရားတိရိမံတိရိမာကိုဓာတ်ထုံကြည့်ရှုခြင်းကိုကိစ္စတိသွားတော်မူမလို့တွန်ပိသင်္ဃရှင်လည်းပဲကမိတ်တတိလိုက်ပါမလားမြတ်စွာဘုရားကိုရောမြတ်ကတိတိမာကိုသွားပြီးတော့အတုပါရှုသွားကြည့်မလို့ကိုရောလိုက်မလားဆိုတော့အာမအာကမိတ်တမိအေးငါလည်းပဲလိုက်ခဲ့မယ်ဆိုပြီးတော့အိတ်ကြမှာနော်၄ရက်လောက်စွန့်ထားတယ်နော်အဲတပိတ်ကျဲက၄ရက်လောက်နော်မစားဘဲနဲ့ပြစ်ထားတယ်တပိတ်ကျဲကစွန့်နေရင်ဒီအရာတွေကိုစွန့်ပြတပိတ်တွေကိုဆေးသုတ်သင်ပြီးတော့တပိတ်ကိုဘေးထဲထဲတယ်ရှိခိကလေးအတပိတ်အိတ်တွေသုံးကြနော်ဘေးထဲထဲပြီးတော့ဘုရားမူရှိတယ်တန်ဃာတော်ရှင်သူမြတ်တွေနဲ့နော်ဒီကိုတော့တစ်ခါတည်းလိုက်ပါသွားအဲ့တော့နောက်ဆုံးတိုးနဲ့ပြောမယ်စင်သုတ်တံတင်းချိုင်းကိုရောက်ပြီးဣမိတာရာမင်းကြီးစီစဉ်ထားတဲ့အတွက်ယောသူမျိုးသားတွေလည်းရောက်လာကြပြီးနော်ဘလို့စီစဉ်တယ်လဲဆိုတော့အဒါလုံနဲ့တို့ဆက်ရမြတ်စွာဘုရားသည်ဧဝံသံဃာတပရိဝတ္တောယံပေါင်းချံရလေဧကပတ္တိနမတဖ္ဖ၌အထာတိယတ္တိတော်မူ၏ဘေကုဏီသံဃောပိဘေကုဏီသံဃာတိ၎င်းအာဇာပရိသဗ္ဗိမင်ပရိသတ်တိ၎င်းဥပါတကပရိသဗ္ဗိဥပါတကတယကပရိသတ်တို့တိ၎င်းဥပါတိကပရိသဗ္ဗိလူဒယကမပရိသတ်တိ၎င်းဧကပတ္တိတပတ္တရှိသောနာပါ၌အစုလိုက်အစုလိုက်အထံသူယတ္တိကြကုန်၏ရာမှုရှိတဲ့သံဃာတော်အရှင်မြတ်တွေကတစုတဲ့ဘေကုဏီသံဃာကတစုဗိမိသာရမင်းကြီးနဲ့မင်းပြေတကတစုအန္တုပြေတာမျိုးကောင်းသားများကတစု
မျိုးကောင်းသမီးတွေကတစဘာလို့ကြလဲဒီမှာရဲ့ဘုဒ္ဓဇာယုတ်လက်ကိုဝိုင်းပြီးတော့ကြည့်ကြတယ်အတုပါရှုကြတယ်နော်ခေပြောနေပြောမစင်အတုပါရှုကြတယ်အဲလိုပြည့်တဲ့တည်းဆုံးတဲ့အခါကျတော့မြတ်စွာဘုရားကဗိမိသာရမင်းကိုနော်ဘလို့မိတ်ရှိတိုက်တယ်ဆိုတော့အာယတမရာဇဗိမိသာရမင်းကြီးအခုဥဒ္ဓဇာယုတ်လက်ကဘာလုပ်လဲလို့မြတ်စွာဘုရားကတန်းပြီးတော့မေးလိုက်တယ်မေးတော့ဗိမိသာရမင်းကဘလို့ဖြစ်လဲပန်းဒီဇေဝကတဗိကိနီသီရိမာနာမအန္ဒီဘုံနောနေဝံထုံလင်းတော်မူပါပေသောမြတ်စွာဘုရားဇိဝကတဆရာဇိဝကရဲ့ဘဂင်ဒီနမမေဖြစ်သောသီရိမာနာမသီရိမာညီရှိတဲ့သူပါဘုရားရှောက်ထားတော်မြတ်စွာဘုရားကသီရိမာအေးတာဒါသီရိမာလားမေးတော့ဗိမိသာရမင်းကြီးကအာမပန်းဒီဟုတ်ပါတယ်မြတ်စွာဘုရားရှောက်တော့ဒေနိုင်နဂရေဘေရိစရဘေဒီသဟာတံတတ်ဝသီရိမာကနံဒုတိဒီလိုဆိုလို့ရှိရင်အရှင်မင်းကြီးရာဇဝမျိုးထဲမှာရာဇဝမျိုးထဲမှာငွေတစ်ထောင်ပေးပြီးတော့နော်ငွေတစ်ပြားတစ်ထောင်ပေးပြီးတော့သီရိမာရဲ့ရုပ်လောင်းကိုယူကြဆိုပြီးတော့နော်ကြောညာလိုက်ဆန်းပါစီတီးပြီးတော့လက်လယ်လိုက်ဆန်းပါလို့မြတ်စွာဘုရားကအမိန့်ရှိတယ်နော်ဒီယုတ်ကလကသီရိမာယုတ်ကလဆိုလို့ရှိရင်မျိုးထဲမှာတစ်ပြားတစ်ထောင်ပေးပြီးတော့သီရိမာရဲ့ယုတ်ကလကိုလာပြီးတော့ယူကြဆိုပြီးတော့နော်ပညာမောင်းခတ်လိုက်တကယ်တော့နော်ပညာမောင်းခတ်เสียတော့မလို့တော့ထင်ပါတယ်အကုန်လုံးလည်းရောက်လာကြတော့နော်ကလေးသူငယ်တွေပဲရှိတော့နော်အဲ့တော့ဖះအမိန့်ရှိတဲ့အတိုင်းပဲနော်ဒါစီတီးပြီးတော့လက်လေခိုင်းသာတန်တတ်တော်သီရိမံကနံသူဝေးတပြားတစ်ထောင်ပေးပြီးတော့သီရိမာကိုလူရှိသူများယူနိုင်ပါတယ်နော်လမ်းဆုံးတွေအဲလူစီကားတဲ့နေရာတွေအဲ့လိုနေရာတွေပေါ့နော်လူတွေလာတတ်တဲ့နေရာတွေမှာအဲ့လိုလက်လေခိုင်းစီတီးပြီးတော့လက်လေခိုင်းတယ်ကြောညာခိုင်းတယ်ပေါ့ကြောညာခိုင်းတော့ပိုက်ဆံတစ်ထောင်နဲ့သီးမားရဲ့အလောင်းကိုယူမဲ့သူရှိလားမရှိဘူးတဲ့အဲ့တော့မြတ်စွာဘုရားကနော်မြတ်စွာဘုရားကိုဘုန်းတော်ကဟောလာဗိမိသာရမင်းကထပ်ပြီးတော့ရှောက်တယ်နာခဏန္တိဗန္တိဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအတပြားတစ်ထောင်နဲ့သီးလေစီတော်လည်းပဲတယောက်မှယူမဲ့သူမရှိပါဘူးမြတ်စွာဘုရားဒီတော့မြတ်စွာဘုရားကအဲ့လိုမျိုးဆိုလို့ရှိရင်တထောင်နဲ့ယူမဲ့လူမရှိဘူးဆိုလို့ရှိရင်ဒေနိုင်မာရာဇအေကံဩဟာရိအဖိုးကိုနော်အတပြားတထောင်အောင်ရှော့ချရှော့စည်းနဲ့ပေးပြီးတော့လက်လက်ခိုင်းရှော့စည်းနဲ့ပေးပြီးတော့နော်900နော်တထောင်နဲ့ဝယ်မဲ့လူမရှိဘူးဆိုလို့ရှိရင်900နဲ့တိတိမာရဲ့ရုပ်လောင်းကိုလာပြီးတော့ယူနိုင်တယ်ဒီခါကျတော့တပြား900ပေးပြီးတော့လူရှိတဲ့ပုဂ္ဂိုလ်တွေတိတိမာကိုယူနိုင်တယ်ဆိုတော့ယူမဲ့လူရှိလားမရှိဘူး900နဲ့ယူမဲ့လူမရှိဘူးဖေရလို့ရှော့တော့ခါထပ်ပြီးတော့ရှော့ပေးပြန်တယ်နော်ဘယ်လောက်ရှော့ပေးလဲဆိုတော့တဝက်ပေါ့နော်250 250နဲ့လဲလဲခိုင်းနေယူမဲ့လူမရှိဘူး250နဲ့200အစိတ်နော်200အစိတ်နဲ့ယူမဲ့လူမရှိဘူး200ဟာလား150 100ပေါ့တဖြည်းဖြည်းရှော့တာနော်50လဲယူမဲ့လူမရှိဘူးအစိတ်လဲယူမဲ့လူမရှိဘူး10လဲယူမဲ့လူရှိလား5ချက်2ချက်နောက်ဆုံး5မူနော်တမတ်ဟုတ်လားစသဖြင့်တပဲတရွေစသည်ဖြင့်ပေါ့နော်တဖြည်းဖြည်းတံဖို့ကိုရှော့ရှော့ပြီးတော့နော်လာပြီးတော့ယူခိုင်းတာယူမဲ့သူရှိလားမရှိဘူးပြောစားတော့လုပ်မဲ့လူရှိလားမရှိဘူးလားတိုင်းနော်အဲကြောင့်ခဏလေးတော့ခါကြီးကြီးကပြောတယ်နှစ်မပါလူခန္ဓာနော်သူဖတ်ထားတဲ့စာတွေကလူခန္ဓာကိုယ်ထဲကနေထုတ်လိုက်မယ်ဆိုလို့ရှိရင်တံပါးနှောင်းနော်စကားပါးနှောင်းဟုတ်လားစပြပါးနှဲဟုတ်လားဒီခန္ဓာကိုယ်ကိုသေးသွားတဲ့ဒီခန္ဓာကိုယ်ကြီးကိုအသုံးပြုလို့ရမယ်ဆိုရင်ပေါ့နော်ဒါထုတ်လိုက်မယ်ဆိုလို့ရှိရင်သိပ္ပံနည်းနဲ့ထုတ်လိုက်မယ်ဆိုလို့ရှိရင်အဲ့လောက်ကလေးပဲတန်တယ်ဆိုတော့ဒါကြီးကခန္ဓာပြောတယ်အခုလည်းပဲနော်အင်တာမနာမည်ကြီးတဲ့သီရိမာဟုတ်လားတချင်တရွေးနဲ့တောင်ယူမဲ့လူမရှိဘူးဆိုတော့အဲ့လိုဆိုရင်မြတ်စွာဘုရားကဟေးတချင်တရွေးနဲ့တောင်ယူမဲ့သူမရှိဘူးလို့ဆိုရင်တော့အလကားလာပြီးတော့ယူပါစေစီလက်ခိုင်းတယ်နော်စီလက်ခိုင်းသီရိမာဥဒ္ဒဇာယုတ်ကလကိုလိုချင်သူတွေအလကားယူနိုင်တယ်ဆိုတော့စောစောကဒီနေ့တနေ့အတပြားဘယ်လောက်ပေးရလဲအတပြားထောင်နော်ထောင်ပေးတာတောင်မှသီရိမာကိုအင်မတန်မှရခဲ့တယ်နော်အင်မတန်မှထင်ရှားတယ်နာမည်ကြီးဆိုတော့နော်အနည်းတစ်ထောင်ပေးရင်တောင်မှပဲသီရိမာကိုပေးရဖို့ဆိုတာခင်းနေအခုအလကားယူနိုင်တယ်ဆိုတာတောင်တယောက်မှယူမဲ့သူမရှိတော့ဘူးလို့
ပိဋိဒါရကသစ္စာပြားကိုလျှောက်တယ်မူတာပိဗန္တိခဏန္တောနာမနတ္တိနော်မြတ်စွာဘုရားဟုတ်လားအလကားပေးတာတောင်မှယူမဲ့သူမရှိပါဘူးလို့လျှောက်တော့အဲ့လောက်ထိအချိန်တွေရောက်တော့ဘေးကနော်စုနေတဲ့ခုနအာသုဘရှုလာရောက်ကြတဲ့တိုင်းသူပြည်သားတွေကနော်အုတ်ချက်အုတ်ချက်နဲ့ဒီဒီမှာအကြောင်းပြောကြပြီဘယ်လိုပြောကြလဲဆိုတော့ပုပ်ပြီးဒီဒီမှာယာအထုတ်တရာသဟတေနာပိသတ္တနံထုံလပါဟုတ်ပြီရှေခါရုံးကအထုတ်တရာသဟတေနာအပိုဆောင်ငွေ၈ကျပ်နဲ့တကွငွေ1,000ဖြင့်ဒီဒီမှာဒီဒီမှာကိုသတ္တနံပိမြင်ကိုရန်တော်မထုံလပန်အခွင့်အရေးအင်မတန်မှ네ပါလာပါပြီဒါနိယဟုခာ၌တန်ထိုဒီဒီမှာကိုကာကဏိကာယပိတခြင်းတရွေများဖြင့်ကနန္တောနာမယူသောသူမည်သည်နှစ်တိမရှိတော့ချေရှင်းလို့ငါဆိုရင်ငွေ1,000เนาะငွေ1,000မရလို့1,000ထဲမှာ၈ကျပ်ပြင်တော့ဒီဒီမှာကိုမြင်ရဖို့လွယ်လားမလွယ်ဘူးဒီဒီမှာကိုမြင်ဖို့ပြောဖို့အခွင့်အရေးအင်မတန်မှရခဲ့တယ်เนาะဒီဒီမှာ ਨੇ တော့ပါရှင်တဲ့သူတွေကအင်မတန်မှများတာဖြစ်ဒုက္ခเนาะအခုတော့တခြင်းတရွေအလကားတောင်ယူမဲ့သူမရှိဘူးဆိုပြီးတော့เนาะဟုတ်ချက်ဟုတ်ချက်နဲ့ပြောကြတာပေါ့เนาะပြောကြအဲ့ဒီချိန်မှာပဲဒီမှာကကောင်းရင်ကနေပြီးတော့သူရမဘုံเนาะရောက်သွားတော့เนาะစက္ကန့်ပိုင်းမိနစ်ပိုင်းတော့ပဲကြာမှာပေါ့เนาะအဘွားကနေဆိုရောက်သွားတော့ဒီမှာကစဉ်းစားတယ်ဘလို့ကောင်းမှုနဲ့เนาะဒီရမဘုံကိုသူရောက်လာတာလေဆိုတော့စဉ်းစားကြည့်လိုက်တဲ့အခါမှာညာမှုရှိတဲ့သံဃာတော်ရှင်သူမြတ်တွေကိုလူဒါနတွေပေးတယ်အထက်ခစွန့်တယ်လူဒန်းတဲ့ကုသိုလ်ကောင်းမှုတွေကြောင့်သူယာမဘုံကိုเนาะယာမဘုံကိုရောက်လာတာပေါ့เนาะဒါပန်ဆိုတော့ဒါတော့တုဂတိကိုဒါမရောက်ဘူးဆိုတော့သိကြတာပေါ့ဘလို့ကုသိုလ်ကောင်းမှုကြောင့်เนาะသူယာမနာမင်းကြီးရဲ့မိဖုရားကြီးဖြစ်ရတာလေဒီလိုကြီးကျယ်တဲ့ဤစဉ်တွေကိုခံစားရတဲ့အကြောင်းကိုရှားလိုက်တဲ့အခါကျတော့ယာမှုရှိတဲ့သံဃာတော်ရှင်သူမြတ်တွေကိုနေ့စဉ်အထက်ကစွန့်တယ်လူဒန်းတဲ့ကုသိုလ်တဲ့အဲဒီကုသိုလ်ကြောင့်ရောက်သွားတဲ့အကြောင်းကိုကောင်းကောင်းသိဒီတော့သူရဲ့ဥဒ္ဒဆယုတ်ကလအကြောင်းကိုစင်ကြင်လိုက်တော့သိသွားတဲ့အခါမှာဧဝိဘေဝနိဥပါဒကဥပါဒိကာမပိသက်၄ပါးစုံညီတဲ့အချိန်အရှင်ကိုယ်တော်ရှင်ကြီးတရားဟောလိုက်မယ်။ငါတရားနာသွားဦးမှာသောတာပန်နတ်သမီးဆိုတော့နော်။သောတာပန်နတ်မီးဗျာဆိုတော့နော်။ဒါနတ်ဖြစ်လဲပဲပြောမယ်စင်ဒီအရာစိတ်တွေကနော်ဆက်လိုက်ပြီးတော့တည်ထောင်နေတယ်။အရာကြောင့်မလို့ပိသက်စုံညီတဲ့အချိန်လက်စွာဖျားတရားဟောလိမ့်မယ်ငါတရားနာဦးမှာဆိုပြီးတော့ကောင်းရင်ကနေနေယထာအစီ900စာမလို့ပြောတာပေါ့နော်အဲဒီသုဒ္ဓမာရောက်လာအဲ့ဒီအကြောင်းနော်ဒါမျိုးသုဒ္ဓနိဗ္ဗာန်မှာဒီမှာဘိဒေဝကိညာပင်စဟိရထာတတိဟိပရိဟုတာတတရကမတိသုဒ္ဓနိဗ္ဗာန်ထပ်သာမှာလို့ပြောတယ်ဒီမှာဘိဒေဝကိညာတိရိမာနတမီတိပဲပင်စဟိရထာတတိဟိယထာ900တို့ဖြင့်ပရိဟုတာချမ်းယံအလိုက်ရတတရာသုတ်တံတ္တသလင်းញိုင်းဝါတုအာဂမတိရောက်လာခဲ့ပြီလူတွေနဲ့တည်းညာစုပြည့်ရသုတ်တံမှာနော်ပြိတ္တ၄ပါးစုံတဲ့အခါမှာရာရှင်ကိုရမြတ်ကတရားစပြီးတော့ဟောတယ်တဲ့ရာရှင်ကိုရမြတ်တရားစပြီးတော့ဟောပြီအဲ့တော့မြတ်စွာဘုရားကဘယ်လိုဟောလဲဆိုတော့ဧဝံပြိတ္တ၄ပါးဟိုခြေသားခြေသမီးတို့ဣမသမိန်မိဂရေဤမြို့၌ဘုရေရှိခါရုံးကမာဇနတလူများပေါင်းကပြယံချစ်ခင်နှစ်သက်အပ်သောမာတုကာမမာတုကာမသီရိမာဆိုတဲ့မင်းမိမ့်မာကိုပဒံထရှုကြကုန်ဘုရေရှိခါရုံးကဣမသမိန်နဂရေဤမြို့၌သဟတံဓာတဝငွေတရားတထောင်ပေးမှဧကဒီဝတံတနည်းတွတ်တာလဘိန္ဓုပျော်ပန်းမှုကိုရကြကုန်၏ဤရာနိယခုယနေ့၌ကမုဒ္ဒပိအချိန်ဤတော်မှအနန္တောနာမယူသောသူမည်သည်နှစ်တိမရှိပါ၏ဧဝရူပံဟိရူပံနာမခယဝယပတံဣမံဤဧဝရူပံဤသို့သဘောရှိသည်ဖြစ်သောရူပံနာမယုတ်မည်သည်ခယဝယပတံကုန်ခြင်းပြချင်းတို့ရောက်ချေစွာ၎င်းဧခွေယံတော်မြတ်ဟုချက်သားတို့အာတူရံအမြဲမပြတ်နာကျင်သောအတ္တဘာဝံ
တတဝါတို့ရဲ့အတဘောကိုပတ္တထဖန်ဖန်စေမှုဉာဏ်ပညာစက္ကုဖြင့်ရရှိကြကုန်အဲ့ဓမ္မပဒမှာမြတ်စွာဘုရားကဘလိုဟောတယ်လဲဆိုတော့ဘာသာစိတ်တံကတံဗေမံအရုဂာယံသမုဒိတံအာတုရံဘဟုသင်္ကပံယတာနတိဒွန်တိတိဧခွေပရိသတ်၄ပါးဟောချက်သာချက်သမီးတို့ယတာရုဂာယတာအခြင်းကိုဘောက်တွားရမဝမှာယောကြဖြန်းဖြန်းယောရှာဘဲပြေဖုံးတဲ့ဖြင့်တကောလုံးအနာကြီးတဲ့ဘဲမတင်တဲ့တော့ဤခန္ဓာကိုယ်တော်ဤတို့ဝန်မယိုင်းမလဲခိုင်းမြဲသောတဘောတိ၎င်းဖြစ်တိကြံကြံခံကြည်တည်တံသောတဘောတိ၎င်းနတ္တိသဇောတစီမရှိပါ၏စိတ်တာကတံအဝတ္တံစာပန္နန္တာစရိတို့ဖြင့်တာယာစုံမတ်နတ္တဇဝေစံတကျခြေလေပြုပြင်ထားသောသမုဒိတံ300သောအယုများကြောင့်မာမာမြင့်ကောင်းစိုက်ထောင်ရက်တည်၍နေနိုင်သောဗေမံရှေတ္တရာရှေတုတ္တရာတုထိုထိုအင်္ဂါကြီးတို့ဖြင့်တင့်တယ်သည်ဟုအမှတ်ပြုလောင်အောင်ပေါင်းစု၍တည်နေပေထသောအာတုရံအမြဲတစေနာကျင်ပေထသောဘဟုသင်္ကပံဒုဒုအမြပုထုဇဉ်အန္တာသာတို့အရာမမီညမတည်၍တင့်တယ်သည်ဝေယသည်မင်္ဂလာရှိသည်ထိုဤများပြအကြံမအပ်သောကာရုကာယကိုယ်ပေါထွားရအမာဝမယောကြဖြန်းဖြန်းယောရှာဝဲပြေဖုံးသည့်တကောလုံးနာတိတကွယ်မတင့်တဲသောထိုသီရိမယေခန္ဓာကိုအတဘောကြီးကိုပတပတထဖန်ဖန်စေငုညာစက္ခုဖြင့်ပြရှုရကုန်သောအမဗြဟ္မဏစွာဘုရားကသီရိမနပတ်သက်ပြီးတော့ခန္ဓာကိုယ်အတဘောနဲ့ပတ်သက်တဲ့သဘောတဘောဝါကိုဂါထာဘုတ်တစ်ခုနဲ့တထာထာနဲ့အဲ့လိုမျိုးမြတ်စွာဘုရားကဟောတာဖြစ်ပါနော်အဲ့တော့ဥစဉ်ခုဒီပြောတဲ့ဒီဝိဇယသုတ်တံမှာတော့အနဂါထာရှိလေပါဠိတော်34ဂါထာမြတ်စွာဘုရားဟောနော်ဒီခန္ဓာကိုယ်ကုဋ္ဌာတာတစ်ခုစီတစ်ခုစီနဲ့ပတ်သက်လို့သဘောတဘောဝါတွေကိုတည်ကြဟောတယ်နော်အဲ့တော့အတိအကျဟောထားတဲ့တရားကိုတော့ဒီနေ့တော့ဒါဟောလို့အချိန်မရဘူးနော်နောက်ပတ်တော့ထပ်ပြီးဟောပါအဲဒီဂါထာဝိဇ္ဇာတုတ်ကိုမြတ်စွာဘုရားကဟောတယ်ဒီဂါထာကတော့ဘာဂါထာလဲဆိုရင်စိတ်တကထာပေါ့နော်အနာဂိုဇရာအမန်ကတော့အင်မတန်ကိုမှဆက်စုပ်ယွန်းရှာဝဲကောင်းတယ်အနာဂိုကြီးတင့်တယ်တဲ့သဘောလားမတင့်တယ်တဲ့သဘောလားမတင့်တယ်တဲ့သဘောလေးရှိတယ်တဲ့နော်အာဤကိုမှနန္ဒာမွေကြိုင်မြေခိုင်သာစွာကောင်းရမည်ခိုင်နဲ့မြဲတဲ့သဘောအားတစ်ခုမှမရှိဘူးရှိသလားမရှိဘူးเนาะဒါကမွေပြီးတော့ပိဋကနေစာပြီးတော့ဒီနေကလေးကအနေရန်ပြောင်းလဲနေတာမြေခိုင်သာစွာကောင်းရမည်ဘလောက်ပဲကောင်းအောင်မွန်အောင်ပြုရင်ကျွေးမွေးသုတ်သင်ပေးမယ်ကောင်းတယ်မွန်တယ်ဆိုတာရှိသလားမရှိဘူးကိုဖြစ်ခြင်းလို့မဖြစ်ဘူးသူ့အလိုအတိုင်းကိုကလိုက်ရကိုအလိုကိုမလိုက်ဘူးကောင်းရမမြင်ဘာတွေရှိလဲဘယ်သာရှိအမွေရှိ၍ဤသည်လက်သေးခြေသည်နှင့်သွားလက်တထွေအေတမျိုးဤနှံ့ဆိုသည်ဘာနှံ့ရှိတယ်လက်ပင်မွေးညင်ခြေသည်လက်သေးသွားအေရူဤပါကောင်းတဲ့နှံ့ရှိရလားမကောင်းတဲ့နှံ့ရှိရလားမကောင်းတဲ့နှံ့ရှိတယ်နော်ဒီမွေးတွေဆွတ်လိုက်လည်းပဲခဏပဲမဟုတ်တာတခိုင်တယ်နော်ဒီမွေးတွေဆွတ်လည်းပဲသူတို့စာသင်သားတော့ဆိုရင်ကားတွေတိုးစီရအောင်နော်လုံစင်ကျင်ရောက်ပြီဆိုလို့ရှိရင်နော်အေးလူတွေနော်ဒီမွေးဆွတ်တာတခဏနော်ဖေးနှံ့နေနာနာကနာနာတခဏဟုတ်တယ်မလားဟာခြေဒီလက်တဲ့ခြေတဲ့နဲ့သွားလဲတထွေအေးတမျိုးညီနဆိုဒီအတို့ပုတ်ချီပါတကာတို့နော်တင့်တယ်တဲ့သဘောအတခုမှမရှိဘူးတဲ့အဲ့ဒါကြောင့်အဲ့ဆိုဘုရားကဒီခန္ဓာကိုယ်နဲ့ပတ်သက်တဲ့သစ္စုတ်ဖွယ်သဘောတွေเนาะဒါရှားကြံပြီးဟောထားတာမဟုတ်ပါဘူးခန္ဓာကိုယ်ရဲ့တကယ်အရှိသဘောတဘာဝတွေကိုအရှိတိုင်းမြင်အောင်အားကြောင့်လေဒီခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့เนาะလူသားတွေပဲဖြစ်ဖြစ်သတ္တဝါတွေပဲဖြစ်ဖြစ်เนาะ
ဘဝတွေဖြစ်ကြရတယ်ဒေါသတွေဖြစ်ကြရတယ်မာနတွေဖြစ်ကြရတယ်အိတ်သားမစရာတွေဖြစ်ကြရတယ်ကိလေသာတွေဖြစ်ကြနော်စိတ်ပိုင်းဆိုင်ရာမှာသူသဘောတရားဝါးတွေရှိနော်ဒုက္ခမျိုးစုံတွေကျုံရတယ်တည်တံနေတွေနေကြရတယ်ဝေးရတယ်နာရနော်ချက်ခင်မချက်ခင်မနဲ့တက်တဲ့လူတွေနဲ့ပေါင်းသင်းပြီးတော့ဆက်ဆံပြီးတော့နေရတယ်ချက်ခင်နဲ့တက်တဲ့ပုဂ္ဂိုလ်နဲ့ကိုယ်ကွင်းပြီးတော့နေရကိုဖြစ်ချင်တာတွေကိုမဖြစ်ရဘူးဖြစ်ချင်တာတွေဖြစ်နေကြရတယ်တဲ့ဒါကြောင့်ခန္ဓာကိုယ်ဟာသက်စုံယွံရှာဝဲကောင်းတဲ့ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကိုအကြောင်းတည်းတော့မျက်စိယောဂါတွေနာယောဂါတွေဖြစ်ကြတယ်တူးနဲ့တူးဒုတ်တွေဓာတ်တွေလက်နဲ့တွေနဲ့နော်ဒါတက်ဖြတ်ချင်းဆိုတဲ့သဘောတဘာဝတွေခန္ဓာအင်ကိုမိတီးပြီးတော့ဖြစ်ပေါ်လာကြရတယ်တဲ့နော်ဒါကြောင့်ဒီခန္ဓာကိုယ်ကြီးမှာဘဝတန်းစားတွေပါဏာသာတွေနဲ့နော်အားဆုံးမဲ့နှစ်သက်ခွဲဖြစ်အောင်စံတကြယ်ဘလောက်ပဲဆယ်လဲထားပါစေတဲ့နော်ပြီးတော့ရိုးသုံးရာဖြင့်မမမမစိုက်ထောင်းပြီးတော့ယက်တည်နေတဲ့ဒီခန္ဓာကိုယ်ကြီးတဲ့နော်ရှည်တဲ့နေရာမှာရှည်တယ်တို့တဲ့နေရာမှာတို့တွေတဲ့တို့ရင်းကန်ရချင်းငယ်တို့ဖြစ်တဲ့လို့လူလူငါငါအမတ်ပြုလောက်အောင်ငါချင်းငယ်တို့ပေါင်းစုတည်နေတဲ့ဒီခန္ဓာကိုယ်ကြီးနော်တင်တဲ့လို့နော်ထင်မှတ်ရလောက်အောင်နော်ဒီခန္ဓာကိုယ်ကြီးကစုဖွဲ့ပြီးတော့တည်နေတဲ့အရာဒါပေမဲ့ဒီသဘောတဘာဝဟာပါလေအာတူရံအနေတစေနာခြင်း၍နေတဲ့ခန္ဓာကိုယ်ကြီးနာခြင်းလေနော်တစ်ခုမို့တစ်ခုတော့ဖောက်ပြန်နေတာပဲနော်ခေါင်းမူရင်မူမယ်ခါကန်ရင်ကန်မယ်လက်ကန်ရင်ကန်မယ်စသည်တစ်ခုမို့တစ်ခုတော့ဖြစ်တာနာစင်းစေးမယ်ချောင်းစင်းစိုးမယ်တစ်ခုမို့တစ်ခုနော်လောကန်ရင်ကန်မယ်ဘဟုသင်္ကပ္ပံပညာမဲ့တဲ့ပုထုဇဉ်အန္တာသာတို့တင့်တယ်တဲ့ဖွဲရတဲ့မင်္ဂလာရှိတယ်တို့ဤများပြအကြံမအပ်သောအရုဂါယခေါ်သောကိုးပေါင်းဒွါရမာဝမှယုံပွဲတွေဖုံးလွှမ်းနေတဲ့ဒီခန္ဓာကိုယ်ကြီးကိုညာမျက်စိနဲ့စီစီပေါင်းအောင်ကြည့်ကြလို့မြတ်စွာဘုရားကအတုပါရှုခိုင်းနေအတုပါရှုခိုင်းနော်သရဝယတိဝါဒိဋ္ဌံနိသိဏောဥဒဝါတယံသမေစေတိပတာရေတိဧသာကာယတဧဇနာဝိဇာတို့ရဲ့စောဆုံးတဂါထာပေါ့14ဂါထာရဲ့ဒါတစ်ခုပေါ့နော်ဒီတဂါထာတော့ပဲပြောပြီးရင်ကျွန်တော်ရှင်းစင်ပိုင်းနေဆက်လိုက်ကြတာဧဝိမရိတ4ပါးဝဉ္ဇနာချက်တမေတို့သရဝါသွာလီသွာဤရိထုမြုဒိဋ္ဌံဝါယလီယတိဤနိသိဏောဝါထိုင်သည်ထိုင်နေဤဥရထုမြုနယံဝါလျောင်းလီလျောင်းဆက်ဤသမေစေတိထိုထိုအစ်စ်တို့ကိုကွေးလက်ကွေးညွှတ်ဤအနာရေတိထိုထိုအစ်စ်တို့ကိုစံလီစံတန်းဤဧတာဤသွားရထိုင်လျောင်းရှင်နောင်တဆုကွေးယုံစံတန်းမှုအစူးစူအပေါင်းပုံအမောရယာဆုံဆုံသည်ကာယတစတုဇာခေါ်ဆိုဤခန္ဓာကိုယ်ဤအင်းစနာယုတ်အစူးစူဖြစ်ပွားလို့ရှားမူလာ၏နော်ပထမဝိဇယဂါထာတဲ့ကိလေသာတွေကိုအောင်မြင်ကြောင်းနော်ပထမဂါထာနဲ့မြတ်စွာဘုရားကဖြေဆိုလိုက်တယ်ပထမဂါထာပင်မြတ်စွာဘုရားကဘာတွေပြောတာလဲဧတကာယတအင်းစနာသွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်ရှေ့ကိုတက်တယ်နောက်ကိုဆုတ်တယ်ဝေးတယ်စတယ်ဆိုတဲ့ဒီတရားတွေဟာပုဂ္ဂိုလ်တ attva တွေရဲ့သွားခြင်းရဲ့ခြင်းထိုင်ခြင်းလျောင်းခြင်းကိုခြင်းစံခြင်းမဟုတ်ဘူးတဲ့ယောက်ျားမိန်းမတွေနော်သွားတဲ့ကားရတဲ့ကားထိုင်တဲ့ကားလျောင်းတဲ့ကားကွေးမှုစံမှုမဟုတ်ဘူးအဲ့လိုဆင်ပါလဲဆိုတော့ကမ္မဇာစေတဇာဥဒ္ဒဇာအာဟာရဇခေါ်တဲ့ဘာရုပ်လဲစတုဇယုနော်စတုပမုဋ္ဌာနိကယုလို့လည်းခေါ်နော်လုံးပမုဋ္ဌာနိကယုဆိုတာဒါတကအကြီးကြီးဗိဓမာရင်သင်ထားတော့စတုဇယုနော်စတုပမုဋ္ဌာနိကယုလို့လည်းခေါ်တယ်စတုဇဆိုတာစတုဇ၄အဇဆိုတာဖြစ်တယ်နော်အကြောင်းဘယ်နှမျိုးကြောင့်ဖြစ်တာလဲဒီရူပခန္ဓာကခန္ဓာကိုယ်ကြီးကအကြောင်း၄ပါးကြောင့်ဖြစ်တာအကြောင်း၄ပါးကြောင့်ဖြစ်လို့သူကဘာယုလို့ခေါ်လဲသူဇာယုလို့ခေါ်တယ်နော်အချို့ယုတ်တွေကအကြောင်းတစ်ပါးကြောင့်ဖြစ်တာတွေရှိတယ်နော်အကြောင်းနှမျိုးကြောင့်ရှိတာလေးဖြစ်တာလေးရှိတယ်အကြောင်းသုံးမျိုးကြောင့်ဖြစ်တာလေးရှိတယ်အကြောင်း၄မျိုးကြောင့်ဖြစ်တာလည်းရှိတယ်နောက်ကုတောစီယုတ်ဆိုလည်းသာရှိနော်အကြောင်းကြောင့်မှယုတ်28ပါးထဲမှာဘလို့အကြောင်းကြောင့်မှမဖြစ်တဲ့ယုတ်တွေဆိုလည်းရှိနော်အဲ့တော့အကြောင်းတစ်မျိုးကြောင့်ဖြစ်တဲ့ရုပ်တွေဆိုရင်ဘာတွေလဲကြည့်ကြည့်လိုက်ပေါ့ကျွန်တော်32ခေါက်ထားတာတဲမှာနော်ညာနဲ့ကြည့်လိုက်လို့ရှိရင်ရပင်၊မွေးခြင်း၊ခြေသက်လက်သက်သွား၊ရေတူရေပါဆိုတော့က
ဝဋ္ဌာတာဘယ်နှမျိုးလဲ30နံမှာနှမျိုးရှိတယ်เนาะအဲ့တော့32မျိုးထဲမှာเอกสยုတ်ဆိုတာရှိတယ်ပေါ့အကြောင်းတစ်မျိုးအကြောင်းမဖြစ်တဲ့ယုတ်အဲ့ဒါဘာလဲဆိုရင်စာသည်စာဟောင်းပြီးကျင်ပဲတဲ့เนาะစာသက်ကိုစားထားတဲ့စာအနေဖြစ်လာတဲ့စာသည်เนาะစာအိမ်ထဲမှာရှိနေတဲ့အစာသက်အဲ့ဒါလည်းပဲအကြောင်းတစ်မျိုးအကြောင်းမဖြစ်เนาะဘာယုတ်လဲဆိုရင်ဥဒုစာယုတ်แล้วยกกําลังชุบี้ส่วนที่อุตสาหยุชุบกัดดิเนาะอารสาหยุชุบกัดดิชุรอมเองสมมุติสาติเองโกล้ําดีรอตะจี4บาไซต์ตะจี4บาชุบไล่ดีส่วนบาริเวตื่นมาเลยยกกระเกดิเวตื่นมากรรมสะวันมีอาเปทับปะหมู่ไม่ยากเกินมาเนาะสาติเองมาที่ใต้ชื่อในแต่สาติอุตสาหยุตะตะเปอาการนั้นมาชื่อในแต่สากระดูกในนั้นมาย่องในแต่สาตะจี4บาไซต์ชื่อบาไปตื่นมาเลยยกกระเกดิเวตื่นมาအဲ့ဒီယုတ်ပြက်ကလေးတွေကတို့သဘောတဘောဘယ်လိုရှိမလဲ10မျိုးရှိတာပေါ့နော်ဒွီအာဘောတေဇောဝါယောအစင်အနံအရသာဩဇာဘယ်လိုလဲ10မျိုးဥဒုဇယုတ်လို့ခေါ်တာပေါ့နော်ဥဒုဆိုတဲ့တေဇောတဲ့ဥဒုကြောင့်ဖြစ်တဲ့ဒါဥဒုဇယုတ်ကြီးတဲ့ဧကဇယုတ်လို့ခေါ်တာပေါ့သာသစ္စာဟောဒီခြင်းငယ်ဟုတ်လားဧကဇယုတ်လို့ခေါ်တယ်ဒွီဇယုတ်ပေါ့နော်အကြောင်းသမုဋ္ဌာန်နှစ်ခုကြောင့်ဖြစ်တဲ့ယုတ်တရားတွေဘာလဲချွေမျက်ရည်တတွေ့နှံချွေပေါ့နော်ချွေဆိုတာလည်းပဲခါလေးကြောက်လန့်စိတ်နော်ထိတ်လန့်စိုးရိမ်စိတ်တွေဖြစ်တဲ့ကချွေမထွက်ဘူးလားထွက်တယ်နော်ချွေဆိုတာဥဒုစယုတ်ပဲဥဒုစယုတ်မှန်ပေမဲ့စိတ်ကြောက်နေသူကဖြစ်တယ်နော်ထိတ်လန့်တဲ့စိတ်ကြောက်လန့်တဲ့စိတ်တွေကြောင့်အဲ့ချွေတွေဒီနော်ဇောချွေပြန်နေဆိုနော်တချို့ဒီကနေ့မှာဇောချွေတွေပြန်အဲ့မို့ဒီချွေဒီသိဥဒုနှစ်ပါးစုံကြောင့်ဖြစ်လို့ဒွိစာယုတ်လို့ခေါ်ယုတ်ကမ္မဋ္ဌာန်းတွေရှင်းတာလေးစိတ်ရှိပါဘူးเนาะချွေရဲ့မျက်ရည်ဟုတ်လားမျက်ရည်ဆိုရင်ဝမ်းတာလဲပဲမျက်ရည်မကြဘူးလားဒါလေဒီခါလေးဝမ်းတာလုံးလို့ဟုတ်လားမျက်ရည်အောင်ကြားတယ်ဟုတ်တယ်မလားကျိုးစင်တရားထိုင်းတယ်လဲပဲဝမ်းတာပြီးတော့မျက်ရည်မကြဘူးလားကြားတယ်တချို့ဝမ်းနေလို့လည်းမျက်ရည်မကြဘူးလားကြားတယ်မာတိဝမထေရလို့เนาะနှစ်ပေါင်း30လောက်တရားတွေကိုကြိုးကြိုးစားနဲ့မနေမနာအားထုတ်ပေးမယ်တရားတွေမရဘူးမျက်ရည်မကြောက်လားကြားတယ်အဲ့ဒီမျက်ရည်ကတော့ဗာလေဈေးပေါင်းခါတဲ့မျက်ရည်ဟုတ်တယ်မလားသေဝိတ္တပဒေါမနတခေါ်တာနော်ဒေါမနတတိုင်းအကုသို့တော့မဟုတ်ဘူးမိဝဲတဲ့မိဝဲထိုက်တဲ့ဒေါမနတဆိုတာရှိသေဝိတ္တပဒေါမနတအာသေဝိတ္တပဒေါမနတဟုတ်လားအကြောင်းမဲ့စေနှလုံးမချမ်းမသာဖြစ်တာကတော့အကုသို့ဟုတ်လားမိမိတို့တရားဘာဝနာအားထုတ်ခြင်းမလေးအားထုတ်ဖို့အချိန်တွေမရသေးဘူးအချိန်တွေနော်ဗာဒိတာတွေနဲ့အချိန်တွေကုန်နေတယ်ငါတို့တရားအားထုတ်ခြင်းမရလေခြင်းစသည်ဖြင့်နော်နိက္ခမဓာတ်ကိုအကြောင်းပြုပြီးတော့နော်ကုသိုလ်လုပ်ခြင်းနဲ့စိတ်ကိုအကြောင်းပြုပြီးတော့ဒါညည်တွေကြခုနမာတိဝမထေရို့ကြတဲ့ညည်တွေကသေဝိတ္တပဟုတ်လားဒေါမနတလို့ခေါ်တာပေါ့နော်အဲ့တော့ချွေညည်ကလည်းပဲသိဥဒုနှစ်ပါးစုံကြောင်းဖြစ်တဲ့ဒိသယုအဲ့တော့ယုတ်ဘယ်နှမျိုးရှိမလဲ16မျိုးတည်းရှိယုတ်ကမ္မထံရှုပြီးစေเนาะဒီကားချက်လေးကြည့်လိုက်တွေ့ပါလိမ့်မယ်ဝိပဿနာကမ္မထံစရှုပြီးစဉ်တကြီးလေးပါနေစရှုပါလေဆိုတာပြောထားပြီးသားเนาะသုဒ္ဓဝိပဿနာယာနိကလမ်းစဉ်ပဲဖြစ်တဲ့သမထယာနိကလမ်းစဉ်နဲ့ပဲသွားသွားဟုတ်လားယုတ်ကမ္မထံကိုစပြီးတော့ယုတ်ကမ္မထံနဲ့စပြီးတော့ဝိပဿနာကိုစရှုပြီးဆိုရင်တကြီးလေးပါနေစပြောထားပြီးသားเนาะအဲ့ဒီသိပြီးသားတွေဓကမထံအချင်းဤဓကမထံအချင်းဤဒါကိုရှုရမယ်ဆိုတာเนาะအဲ့ဆိုပဲဟောရမယ်ရှိတယ်သုဒ္ဓဝိပဿနာယာနိကပဲဖြစ်ဖြစ်ဓမ္မထယာနိကပဲဖြစ်ဖြစ်ဝိပဿနာကမ္မထံကိုစရှုရမယ်ဆိုရင်အချင်းလေးပါနေစရှုရเนาะဒီရုပ်တတ္တကိုရှုမယ်6ဒေါ်လာ49ဒေါ်လာမှရှိတယ်ရုပ်ကလတ်တွေကိုရှုမယ်အဲ့ရုပ်ကလတ်တွေမှာခြေရရုပ်ရှိတယ်မခြေရရုပ်တွေရှိတယ်ခြေရရုပ်မခြေရရုပ်တကြီးလေးပါစပြီးတော့ရှုကလေးကတကြီးလေးပါကမ္မထမ်းဆိုတာဒါရှိရှိပတ်တွေကလည်းပြောပြီးသားတကြီးလေးပါနဲ့စနစ်တကျသမာဓိထူထောင်မယ်ဆိုရင်ဥပ္ပစာရသမာဓိတည်ရနိုင်တယ်ဒါသမထမှာလေးပဲစုဒါတော့ဝဝထာဆိုတာပါပြီးသားဥပ္ပစာသမာဓိကိုဖြစ်စေတဲ့ကမ္မထမ်းနဲ့မှာကမ္မထမ်းလည်းပါတယ်အဲ့တော့မိလိုသမထယာနိကလမ်းစဉ်နဲ့ပဲဝိပဿနာကိုသွားသွားဒါရိုက်ဝိပဿနာယာနိကလမ်းစဉ်နဲ့
วิปัสสนากรรมฐานကိုပဲตั้วตั้วตัจฉิ4ပါးကနေစပြီးတော့ယူပါမယ်เนาะตัจฉิ4ပါးကိုခန္ဓာကိုယ်တစ်ခုလုံးမှာเนาะဒီတာဘောတေဇောတေဝါယောတတအသေးစိတ်ရှုနည်းတွေရှိပါတယ်เนาะตัจฉิ4ပါးကိုသူ့ရဲ့သဘောတော်ဘာ7မျိုးကိုတစ်ခုလုံးညာဖြင့်နံပြားရှုလိုက်တဲ့အခါမှာတားကြအယိုးကြအရေးကြနော်ရာပေါင်းထောင်ပေါင်းတောင်ပေါင်းသိန်းပေါင်းများစွာလူချင်းဖန်များစွာလက်ကျဲပြီးတော့ဓက်ကမ္မဋ္ဌာန်းရှုဝါးလိုက်တဲ့အခါမှာမိမိခန္ဓာကိုယ်မှာတပြေးပြေးအမာရီတွေတည်လာပြီးအကြီးလေးပါးကိုအကြောင်းပြုပြီးတော့မိမိသနာမှာတမာရီတွေတည်တာလာလိမ့်မယ်။5မိနစ်ကနေ10မိနစ်မိနစ်20နာရီဝက်တနာရီစသည်ဖြင့်အကြီးလေးပါးကိုအကြောင်းပြုပြီးတော့သုတ္တရဝါဝဋ္ဌံဆိုတဲ့ဓက်ကမ္မဋ္ဌာန်းကိုအကြောင်းပြုပြီးတော့တမာရီတွေဖြစ်တည်လာတဲ့အခါမှာတမာရီကိုညီကြောင့်မိမိခန္ဓာအိမ်မှာနော်တမာတိတည်ခြင်းမှုဆိုတဲ့အကြောင်းကြောင့်မိမိရဲ့စိတ်ဟာမေယွနအငြင်းကြီးတွေနော်စင်ကြယ်ပြီးတော့ဟုတ်လားနမထယာနိကလမ်းစဉ်နဲ့သွားမယ်ဆိုရင်တော့ပြောเสียခေထူးမရှိဘူးပေါ့နော်အဲထိုင်လျောက်ဒီကမ္မထံတစ်ခုနဲ့တမာတိထူထောင်လိုက်ပြီးကိုတဲ့ဟိုကမေယွနအငြင်းကြီးတွေကတော်တော်ကွာသွားပြီဟုတ်လားဝိပဿနာယာနိကလမ်းစဉ်နဲ့ဓာတ်ရဲ့ဝိပဿနာသွားလို့တဲ့ပုံကိုကြအဲ့ဒီလိုပဲစိတဝိသုဒ္ဓိဖြစ်အောင်နော်ဒိဋ္ဌိဝိသုဒ္ဓိလည်းဖြစ်စေတဝိသုဒ္ဓိလည်းဖြစ်အောင်အကမ္မထာလန်းစဉ်ဖြင့်ယူဆိုင်ပြီးတော့တကြည်လေးပါးကိုရှုမှတ်သိသိရတယ်။ရှုမှတ်သိသိလိုက်တဲ့အခါမှာ5မိနစ်10မိနစ်15မိနစ်မိနစ်20နာရီဝတ်ဆိုလိုအမာရီတဖြည်းဖြည်းတည်တံ့လာတဲ့အခါမှာတမာတိကြောင့်ဟုတ်လားယူဆိုင်တဲ့တမာတိတွေကြောင့်ယူနာဉာဏ်ကြီးတွေကင်းကွာပြီးတော့ခန္ဓာကိုယ်တစ်ခုလုံးမှာမိကိုရောင်ကဲ့သို့ဉာဏ်ထိထိပေါ်လာလိမ့်မယ်။ဒါကိုပရိက္ခာမနိမိတ်လို့ခေါ်တာပေါ့နော်။ပရိက္ခမနိမိတ်ပရိက္ခမသမာဓိဆက်လက်ပြီးတော့အဲ့ဒီညီကိုရောင်ခဲ့တော့ညထေးသေးဒီခန္ဓာအင်ကြီးမှာပေါ့နော်ဘုံပန်းစားတဲ့အမှန်နိမိတ်တွေကရှင်းရှင်းမှရှိတော့မှာညီကိုရောင်ညထေးသေးဒီခန္ဓာအင်ကြီးကိုအကြီးလေးပါးဆက်ပြီးတော့ရှုလိုက်တဲ့အခါမှာညီကိုရောင်ကနေဘာတွေ့မလဲဖြူရောင်အောက်ကွန်းဆိုင်ကဲ့သို့ဖြူတဲ့ဖြူရောင်အဲ့ဒီဖြူရောင်ကိုဘာနိမိတ်လို့ခေါ်လဲဩဃဟနိမိတ်နော်ဆက်လက်ပြီးတော့အဲ့ဒီဖြူရောင်ဖြစ်တဲ့နော်ခန္ဓာကိုယ်ကြီးမှာခန္ဓာအိမ်ကြီးမှာเนาะဆက်လက်ပြီးတော့ပါရှုမယ်เนาะဓကြီးလေးပါဆက်လက်ပြီးတော့ရှုလိုက်တဲ့အခါမှာဘာတွေတွေ့မလဲကြည်ရင်ကအဲ့လိုမိโกရောင်ကနေအဖြူရောင်ကနေဘာတွေ့မလဲအကြည်ပြင်ပေါ်လာနေတယ်เนาะအဲ့ဒီအကြည်ပြင်မှာဆက်လက်ပြီးတော့ဓကြီးလေးပါစိုက်ပြီးတော့ရှုလိုက်တဲ့အခါမှာဘာဖြစ်မလဲเนาะတဖြည်းဖြည်းသမာဓိတွေတည်တံ့လာပြီးတော့အကြည်ပြင်ကနေပြောတယ်အနုမအနုကဲ့သို့ဟုတ်လားတောက်ပါတယ်ဟုတ်လားနမိတ်ပေါ့အဲ့နမိတ်ကိုဗာနမိတ်လို့ခေါ်တယ်ကဲဒီမှာသင်္ခါမြင်လောက်နော်ဒီလိုက်သာဝနာတော်ကတော့ဂုဏပတိတဲအဘောတဲဒေဇောတဲဝါယောတဲနော်ဒါကမ္မထံရှုပြီဆိုရင်ဟုတ်လားသုဇဏကုဒ္ဒန်ဖွဲ့တည်ထားတဲ့ဒီခန္ဓာအင်ကြီးတစ်ခုလုံးကိုအကြီးလေးပါကမ္မထံနဲ့စိုက်ပြီးတော့ဒီစားစူးစိုက်လိုက်ပြီးရှုမှတ်လိုက်ပြီးဆိုလို့ရှိရင်ဟောလားဒါလည်းပဲဓကြီးလေးပါ၊ရက်လည်းပဲဓကြီးလေးပါ၊ခိုင်လည်းပဲဓကြီးလေးပါ၊လျောင်းလည်းပဲဓကြီးလေးပါ။ဓကမ္မထရှုနည်းကိုတတ်ပြောပါအောင်မယ်နော်။ဟောအချိန်ကျရင်တတ်ပြောပါအောင်မယ်နော်။သူရှုပြီးစနစ်တကျဘလို့ရှုရမလဲ။ဒါစာမှာအတိအကျရှိပါတယ်။ဉာဏ်ဉာဏ်လေးပြောပြလိုက်တယ်နော်။ဝိဇ္ဇာတုံနဲ့ခြေခံပြီးတော့ဒီ32ခုထာတာနဲ့ဖွဲ့တည်ထားတဲ့ဒီခန္ဓာအင်ကြီးကိုသုဒ္ဓနကုထာတာကံနေပြီးတော့အခြေခံပြီးတော့သုညတဓာတ်တဘောကိုရှုမယ်ဆိုရင်အဲ့တဘောအနေနဲ့ရှုရပါတော့နော်ဒီပါနိမေခွာရှောင်းစိတ်ဆန်းစိတ်ပိုင်အောင်ရှုနော်ရောက်လောက်ကွင်လေးကိုမြတ်စွာဘုရားဟောတယ်လည်းရှိတယ်နော်တင်တဲသည်ဖွေရသည်ထိုဤဆွဲကြည့်သူပါနိမေကိုဝေးဝေးစေဟိရှောင်ရှားပါလေနော်အဲ့တော့သူပါနိမေခွာရှောင်းစိတ်ဆန်းစိတ်ပိုင်အောင်ရှုအနိမိတ်တာထင်းစေမှမာနကွာအောင်ပြုဣစာနိမိတ်သူပါနိမိတ်အတ္တနိမိတ်ခွာရှောင်စေတဲ့အာနိမိတ်တာမြရသောနေသဒုက္ခအနတ္တဝိပဒနာကမ္မထံကိုလည်းဘာဝေဟိမနေမနတင်ချက်တော့ဖြစ်ပွားပါလေဆက်ဆိုပြောဟောတဲ့အတိုင်းနော်အဲ့တော့သောကလို32ခုဌာနကိုဇေမွေညင်ခြေတတ်တဲ့စသည်ဖြင့်မတင့်တဲတဲ့သဘောနော်ဒီမတင့်တဲတဲ့ပရိကူလအနေနဲ့ဒီခန္ဓာအင်းကြီးတစ်ခုလုံးရဲ့32ခုဌာနကိုနော်အကုန်လုံးခြုံပြီးတော့ပဲရှုရှုဝဋ္ဌာတာတစ်ခုစီဖို့ပဲရှုရှုဒါဣဇ္ဇဒခန္ဓာကိုယ်ဣဇ္ဇဒကုဋ္ဌာတာဆိုရင်ပထမဇန်တိရနိုင်တယ်ဖြစ်တဲ့ရိုးစုပေါ့နော်အထိပတိကူလမနတိကာရဆိုတာလည်းရှိတယ်
နော်မာတိရုဏသုံးပါးမြတ်စွာဘုရားဟောတယ်မိမိခန္ဓာအိမ်မှာ32ခုထာတာတဲ့ကရိုးစုဆိုတဲ့ခုထာတာလေးတစ်ခုကိုအာရုံပြုပြီးတော့ပฏิကူလာပฏิကူလာယွန်စရာယွန်စရာလို့ရှုကြည့်လိုက်အဲ့လိုရှုလိုက်ပြီးဆိုလို့ရှိရင်မိရဏတွေကွာပြီးတော့ဝဆရာသမารီသမ္ပဇံအပနာသမารီဒီသာဆိုင်အောင်လည်းခြားခြားကုထာတာတွေလည်းဒီတိုင်းနဲ့သဘင်နော်ယွန်စရာယွန်စရာဒါပฏิကူလာမနတိကာလအနေနဲ့ဒါ3တွယ်အနေနဲ့ဒါ32ခုထာတာကိုမာတိမနာတုံမှာမြတ်စွာဘုရားဟောကြားတဲ့အတိုင်းဆရာတော်ကုထာတာတစ်ခုတည်းရဲ့အစဉ်နော်ပုံပန်းသစံအယဒေတာနော်ဩကာသပရိစီရာစတဲ့နဲ့နော်အချက်၅ချက်ဖြင့်ပိုင်းခြားပြီးတော့ရှင်းနိုင်ပြီပฏิကူလအနေနဲ့ဆက်လက်ပြီးငုံသိမ့်မယ်ဆိုရင်ဆံရသမာဓိတွေတရားတာသစ္စတာ32ခုထာတာအဲ့လိုဆိုရင်ဗိဒါဖြစ်တဲ့32ခုထာတာတွေကိုပฏิကူလအနေနဲ့ရှုမယ်ဆိုရင်ဘာသမာဓိတွေရမယ်ပေါ့နော်ဗိဒါဖြစ်တဲ့ကုထာတာတွေကိုကြတော့နော်သက်ရှိအနေထားတိုင်းရှုမယ်ဆိုရင်တော့ဒါသာမတော့ဥပ္ပစာသမာဓိလေအရာနဲ့ဘနာသမာဓိလေအရာနဲ့ဘူးသို့တော်လေသတ်မှတ်အရာထားပြီးတော့ဗိဒါကုထာတာကိုတော့နော်သတ်မှတ်အလောင်းကောင်နေရာမှာထားပြီးတော့ရှုမယ်ဆိုရင်ရိုးစုကုထာတာပဲဖြစ်ပြီးအခြားကုထာတာပဲဖြစ်တော့ဆံရဝဆရာသမာဓိဘနာသမာဓိဒီတိုင်းရောက်နိုင်တယ်ပေါ့နော်အဲဒါဗိဒါတွေပေါ့နော်အာရိုးစုကြတော့ဗိဒါဆိုလို့ရှိရင်တော့ဒါဗိဒါရိုးစု32ကုထာတာတွေကိုကြတော့ဥပ္ပစာရသမာဓိတွေရတယ်နော်ဒါလည်းပဲသတ်မှတ်အရာထားပြီးတော့ပฏิကူလအနေနဲ့ပฏิကူလမနတိကာရပပဆိုတော့ပฏิကူလအနေနဲ့အစ္ဆဒရှုရမယ်ဗိဒါရှုရမယ်လို့မြတ်စွာဘုရားကမာတိမသုမဟောထားပฏิကူလရွန်ရှာဆက်စုပ်ဖွဲ့အနေနဲ့နှလုံးသွင်းပြီးတော့စဉ်းစားကြနော်စူးစိုက်ပြီးတော့ရှုပွားမယ်ဆိုရင်အစ္ဆဒကုထာတာတစ်ခုစီပဲဖြစ်စေအာယကတာတတိလို့ခေါ်တဲ့32ကုထာတာလုံးကိုခြုံပြီးတော့ပဲပฏิကူလအနေနဲ့ရှုသည်ဖြစ်စေနော်ပထမဇန်သမာဓိတိရတယ်အဲ့တော့ဗိဒါကုထာတာတွေရဲ့အယောင်ပေါ့နော်အယောင်တွေကိုဝဏ္ဏကတိုင်းနေနဲ့ရှုမယ်ဆိုရင်ဗာရတိရနိုင်တယ်သရုတ်ဇန်အထိလည်းရတယ်နော်ဆိုပါစို့ဦးဇင်းတို့အယိုးစုနော်မိမိရဲ့ရှေ့တဲ့မှာရှိတယ်တရားထိုင်နေတဲ့ယောဂီရဲ့ရှေ့တဲ့မှာရှိတယ်အယိုးစုပေါ့ဣဇဒလည်းဗိလာလည်း32ခုသာရှုပြီးတဲ့အခါမှာ32ခုထာတာတွေကအယိုးစုတစ်ခုကိုမြင်အောင်ကြည့်အဲ့ဒီအယိုးစုရဲ့နောက်ပတ်ပေါ့နော်ရိုးစုရဲ့ဥကောင်းကွန်ရဲ့နောက်ပတ်ဥကောင်းကွန်ရဲ့နောက်ပိုင်းမှာအဝန်းဝိုင်းလေးရှိတော့အဲ့ဒီအဝန်းဝိုင်းလေးကိုအာဝနမိတ်ယူဓမ္မမို့လို့ရှိရင်အယိုးစတဲ့ဖြူတဲ့ကုထာတာလွားလို့ဖြူတဲ့ကုထာတာကိုဝဏ္ဏကတိုင်းနေနဲ့ရှုမယ်ဆိုရင်ဓမ္မပတ်တော်ထိရဓမ္မပတ်ရပါတိနော်အဲ့တုံညတဓာတ်နေနဲ့ကိုရှုမယ်ဆိုရင်တော့သုဇဏကုထာတာကိုမိလို့ရှုတတ်ပြီဟုတ်လားဥပ္ပစရသမာဓိသမုပ္ပထမဇန်သမာဓိရပြီဆိုပါစို့ဆက်လက်ပြီးတော့ပဉ္စတအနေနဲ့ရှုမယ်ဆိုရင်ဒီခန္ဓာအင်းရဲ့တစ်ခုလုံးကို32ခုထာတာဖွဲ့စည်းထားတဲ့ဒီခန္ဓာအင်းကြီးတစ်ခုလုံးကိုအကြီးလေးပါဆက်ပြီးတော့ရှုလိုက်တဲ့အခါမှာဟုတ်လားသဗ္ဗေမောညစတဲ့ပုံမှန်စာအမှန်တမိတ်တွေရှိသေးလားရှိတော့ဘူးအမာတိတိလာတဲ့အများဒီကိုရောင်ဒီကိုရောင်ကနေအဖြူရောင်ဥက္ကနိမေအဖြူရောင်ကနေဟုတ်ပါတယ်အနုမနုံးလာလို့ကြည့်နေတယ်ပฏิဘာကနိမေနမနာလေးပြထားတာနော်အဲ့လိုဖန်နုံမနုံးကဲ့သို့ခြေပြင်းနဲ့မိမိခန္ဓာအိမ်ကိုအကြည့်လေးပါနဲ့ဖွဲ့စည်းထားတဲ့နော်32ခုထာတာတို့ဖြင့်အဲ့ဒါတိဆောက်ထားတဲ့ဒီခန္ဓာအိမ်ကြီးကိုဆက်လက်ပြီးတော့ရှုတတ်တဲ့အခါမှာအခုနောက်ကခြေပြင်းကြီးကပြုတ်ကွဲပြီးတော့အတွေ့မဲ့ရုပ်ကလက်ကလေးတွေပြနေဟုတ်လားတဆင်ကနပြိုးသွားတာပေါ့နော်သင်တက်ပြီးတော့ဒီရုပ်ကလကလေးတွေမှာလည်းတကြီးလေးပါရှုလိုက်မယ်ပုဂ္ဂိုလ်တ attva ဆိုတာရှိသေးလားမရှိတော့ဘူးဟောလာကုထာတာတစ်ခုစီတစ်ခုစီကိုတကြီးလေးပါကမ္မထမ်းဖြင့်နော်ဒီကဲ့သို့ရှုမယ်ဆိုလို့ရှိရင်လည်းပဲဘာတွေပဲတွေ့မလဲရုပ်ကလကလေးတွေမှတွေ့မယ်အဲ့ဒီရုပ်ကလကလေးတွေမှာလည်းပဲဆိုတော့ပြောတယ်6ဒေါ်လာ40ကုထာတာမှာရှိတော့ကြည့်တော့ယုတ်မကြည့်တော့ယုတ်เนาะသူဘုလတ်တို့ကြီးယုတ်စီယုတ်တူဒါတွေကိုခွဲခြားစိတ်ပြောင်းပြီးတော့ရှုမယ်အကြောင်း၄မျိုးကြောင့်ဖြစ်တဲ့ယုတ်เนาะဒါကိုသတုဇယုတ်လို့ခေါ်เนาะဒါကိုဆိုတော့မြတ်စွာဘုရားဟောတဲ့ထဲမှာသတုဇကာယဆိုတာပြောပါမယ်သတုဆိုတာ၄အစဆိုတာဖြစ်တာအကြောင်းဘယ်နှမျိုးကြောင့်ဖြစ်တာအကြောင်း၄မျိုးကြောင့်ဖြစ်တာအကြောင်း၄မျိုးကြောင့်ဖြစ်တဲ့ယုတ်ကိုသတုဇယုတ်လို့ခေါ်တယ်တဲ့အဲ့ဒါကြောင့်
ညဇောရကစရံဝါယရိဝဒိဋ္ဌံနိသိနောဥဒဝတယံသမေစေတိပတရိတိဧတာကာယတဣဇနာဧခဝေပရိသတ်လေးပါးဟုချက်သားချက်သမီးတို့စရံဝါသွားလီသွားဤယရိထုမြို့ဒိဋ္ဌံဝါယလိယတိနိသိနောဝါထိုင်လီထိုင်နေဤဥဒထုမြို့အယံဝါလျောင်းဒီလျောင်းဆက်ဤအမေစေတိထိုထိုအစ်စ်တို့ကိုကွေးလီကွေးညွတ်ဤအဒါရီဒီထိုထိုအစ်စ်တို့ကိုဆန်လီဆန်တန်းဤဧတာဤသွားရဲ့ထိုင်းတယောက်ရှင်နှောင်းတဆုကွေးရုပ်ဆန်တန်းမှုအစူးစူးပုံပုံအမှုရာလုံးစုံသည်ကာယတာစတုဇာခောစုဤခန္ဓာကိုယ်ဤအင်းစနာရုပ်စုစုပြွားလှရှားမှုလားဒီဒါလည်းဆိုရတာဝိဇ္ဇာတုတ်မှာအမောဆုံးဟောထားတဲ့ကာထာဆိုတော့ပြောထားတယ်နော်ဒိတာကာယတဣဇနာသွားတယ်ရက်တယ်ခိုင်းတယ်လျောင်းတယ်နော်ရှေ့ကိုတက်တယ်နောက်ကိုဆုတ်တယ်ကွေးတယ်စန့်နော်အဲ့ဒီသဘောတရားတွေဟာပုဂ္ဂိုလ်တ attva တွေရဲ့ကွေးတာဟုတ်သလားပုဂ္ဂိုလ်တ attva တွေကသွားတာလည်းမဟုတ်ဘူးရက်တာလည်းမဟုတ်ဘူးခိုင်းတာလည်းမဟုတ်ဘူးလျောင်းတာလည်းမဟုတ်ဘူးဝိဉ္ဇဉ်စန့်ခြင်းလည်းမဟုတ်ဘူးနောက်ကြောင့်မိမတို့သွားရဲ့ထိုင်လျောင်းကွေးစန့်တာမဟုတ်ဘူးအဲလဲဆိုလို့ရှိရင်ကမဇယုတ်ကမဇာကံကြောင့်ဖြစ်တဲ့ယုတ်စေတဇာဒီကြောင့်ဖြစ်တဲ့စေတဇာယုတ်ဥဒ္ဒဇယုတ်အာဇယုတ်လို့ခေါ်တယ်ဥဒ္ဒဇခေါ်ဆိုဤခန္ဓာကိုယ်ကြီးရဲ့ယုတ်အတ္တအတ္တနော်ယုတ်အတ္တအတ္တတွေဖြစ်ပေါ်ပြီးတော့လှူရှားတာတွေကိုဘောက်ကအနေနဲ့ဘယ်လိုပြောလဲသွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်ရှေ့ကိုတက်တယ်နောက်သူဆုတ်တယ်ကွေးတယ်စန့်မာတိထာမှာသစ္စာပြဘာနဲ့ချက်ဟောတယ်22မှာ6ချက်နော်ဉာဏ်တော်ဝါဉာဏ်တော်မိတိပါဇာနာတိတိတော်ဝါတိတော်မိတိပါဇာနာတိနိသိဏောဝါနိသိဏောမိတိပါဇာနာတိတယံတော်ဝါတယံတော်မိတိပါဇာနာတိနော်ဒီလိုမြတ်စွာဘုရားကဟောတာပေါ့ဒါအရိယပဌာနံပစဉ္ညရှုကမှာဆိုရင်ယောကမထမ်းမှာဆိုရင်ဒါတွေရှုရမှာပေါ့အဲတော့ယောကဝဆရာဖြစ်ကြတဲ့ပုဂ္ဂိုလ်တွေဒီမိမိတို့ကအာနာပါနာရှုတဲ့အချိန်မှာဆိုရင်ပါလေပဲအနာပါနာရလည်းပဲထန်လည်းပဲလျောင်းလည်းပဲကိုယ်လည်းပဲဆန်လည်းပဲဒီမှာဆက်ဖြစ်တဲ့အနာပါနာကမ္မထံကိုပဲရှုအောင်သင့်တက်ပြီးတော့မိတို့ကဘုဇဏဘောထာတာတို့တကြည်လေးပါတို့ရှုတက်ပြီးဆိုလို့ရှိရင်ပါလေပဲတကြည်လေးပါရလည်းပဲတကြည်လေးပါတို့ရှုအောင်ပေါ့နော်အဲ့တော့တကြည်လေးပါကိုခြေခံပြီးတော့ဆိုတာယုတ်ကလတိမှာရှိတဲ့နော်ဧကစားယုတ်ဒီစားယုတ်တိစားယုတ်စတုစားယုတ်ပေါ့နော်အကြောင်းနှမျိုးကြောင့်ဖြစ်တဲ့ယုတ်ရှိတယ်အကြောင်းတစ်မျိုးကြောင့်ဖြစ်တဲ့ယုတ်ရှိတယ်နော်ကြောင်၃မျိုးကြောင့်ဖြစ်တဲ့ရုပ်ရှိတယ်เนาะအကြောင်၄မျိုးကြောင့်ဖြစ်တဲ့ရုပ်တွေရှိတယ်ဒါတွေကိုခွဲခြားစိတ်ပြပြီးတော့ရှုရမယ်ခွဲခြားစိတ်ပြပြီးတော့ရှုလိုက်တဲ့အခါမှာမိမိခန္ဓာအင်းတစ်ခုလုံးမှာသူက၃၂ခုထားတဲ့ဖွဲ့တည်ထားတဲ့ခန္ဓာအင်းတွေကိုလည်းပဲအစိတ်အစိတ်လိုက်ပြီးတော့ရှုလိုက်တဲ့အခါမှာမျိုးသဘောသဘောပေါ်ပဲရှိတယ်သွားလည်းပဲရုပ်တရားရလည်းပဲရုပ်တရားခံလည်းပဲရုပ်တရားရှေ့သို့တက်လည်းပဲရုပ်တရားနောက်သို့ဆုတ်လည်းပဲရုပ်တရားနော်ဒါရူပပရိက္ခဘိုင်းမှာရူပပရိက္ခဘိုင်းရောက်ရင်ဒီရုပ်ကမ္မထံကိုပဲရုပ်သဘောတွေကိုပဲဒါရှုရတယ်ဆောင်တဲ့ရုပ်တွေရှိမယ်ဒါဆောင်ခံတဲ့ရုပ်တွေရှိနော်ဒီမှာလည်းပဲထောက်ထားရဲ့ရှင်းလင်းချက်တွေလည်းအများကြီးရှိပါနော်ဒါလည်းရှင်းလင်းချက်တွေဒါကျုံကျုံလို့ထပ်ပြီးတော့ပြောပါဦးအဲဒါကြောင့်မလို့ဒါနဲ့ပတ်သက်လို့မြန်ကုန်တီဗီကဆရာတော်ဘုရားကနော်ဆောင်ဖို့လင်္ကာလေးနဲ့ဆက်ပြီးတော့ဟောတာရှိတယ်ဘာလို့ရက်လို့ထိုင်နေလို့အေးလို့စေဟုသည်တေကြောင့်ဖြစ်သောဓဝါယောနှံသောကိုယ်ဝဲပြီဝါယောပြည့်သောဝိညာဉ်ပေါ်ရုပ်တော်သွားလေ၏နော်ရုပ်တော်ရက်လေ၏ရုပ်တော်ထန်လေ၏ရုပ်တော်ကွေးလေ၏ရုပ်တော်ဆန့်လေ၏ကိုကိုမတော်ငါမတော်ရုပ်တော်ဉာဏ်ဖြင့်ပြီးဟုတ်တယ်မလားဘုဒ္ဓရူပပါဒါရုပ်နဲ့ပတ်သက်တဲ့ကာယဝိစေတနာတဲ့နော်ကာယဝိစေတနာသုတ်တာဆိုတာရုပ်နဲ့ပတ်သက်ပြီးတော့ဒီသဘောတဘာဝတွေကိုရှုရတာရုပ်ကမ္မထံရှုတဲ့အချိန်ပေါ့လက်စင်တက်ပြီးတော့အရူပပရိက္ခရှုတဲ့အခါမှာဆံရရုပ်သဘောတဘာဝတွေကိုအာယုံပြုတ်ပြီးတော့နော်ဖြစ်ပေါ်သွားတယ်ဒုပါယုံအာယုံပြုတ်ပြီးတော့ဖြစ်ပေါ်သွားတယ်သုဒ္ဓါရဝိသီမနောဒ္ဓါရဝိသီစိတ်တွေအတ္တယုံကိုအာယုံပြုတ်ပြီးတော့ဖြစ်ပေါ်သွားတယ်သောတာဒ္ဓါရဝိသီမနောဒ္ဓါရဝိသီစသည်ဖြင့်နော်ဝိသီ6မျိုးနော်စေတခဏတိုင်းစေတတန်ဖြစ်ပြီးသွားတယ်ဒီစိတ်စေသိဝိသီရဲ့သဘောတဘာဝတွေကိုခဏဖြုတ်ခွင်းပြီးတော့ဒါရှုရယုတ်ကမ္မထံမှာလည်းပဲဒါယုတ်ကနာကိုဖြုတ်ခင်းပြီးတော့ရှုရမလို့နံကမ္မထံရောက်တဲ့အခါမှာလည်းနံကနာတွေကိုဖြုတ်ခင်းပြီးတော့ဟုတ်လားအာရူပပရိက္ခနံကမ္မထံကိုရှုရမယ်
ရူပပရိက္ခာသုတတ္တဒိသိယအရူပပရိက္ခာနာတရားတွေကိုသိသိယရူပရူပပရိက္ခာယုံနဲ့နာပူတွဲသိသိယရူပရူပဝေါထာနာယုံနဲ့နာကိုပိုင်းခြားပြီးတော့ရှုမှတ်ခြင်းဆိုတဲ့အဆင့်၄ဆင့်ဒိုင်လားဆိုတော့မဟုတ်သေးဘူးလက္ခဏာရတ္တဖြင့်ဆက်လိုက်ပြီးတော့ရှုရင်ဘာဝတ္တိဖြစ်မယ်ဒိဋ္ဌိတုတ်တိလက္ခဏာရတ္တပိစုပ္ပရဏံပရထနာဝေဒနာနာမရူပပရိက္ခောဒိဋ္ဌိဝိတုတ်တိနာမမြတ်စွာဘုရားဟောတဲ့အတိုင်းဒိဋ္ဌိဝိတုဒ္ဓိဖြစ်ဖို့ဆိုရင်သရောကလိုပရိက္ခာ၄မျိုးဖြင့်တစ်ဆင့်ပြီးတစ်ဆင့်ရှုလိုက်တဲ့အခါမှာပရမတ္ထသဘောတဘာဝဒီပေါ်မှာမိမိရဲ့ဉာဏ်ဉာဏ်ကြီးသင်ပြသွားလိမ့်မယ်တန်ရှင်းသွားလိမ့်မယ်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်ဘူးဆိုတာကိုဓကမထဆင်းရဲကြရှုတတ်ကလေးကထိုင်လျောက်အကာဒိဋ္ဌိကိုစမ်းသပ်ပြီးကြွားကြသွားပြီသရောကမြတ်စွာဘုရားဟောကြားထားတဲ့အတိုင်းပဲ32ခုထာတာရဲ့သဘောတဘာဝတွေကိုခွဲခြားစစ်ပြရှုမှတ်လိုက်ရင်ကိုပဲမိမိတဏ္ဍာမှာတတ္တပညာဆိုတာထိုက်လျောက်ရင်းကွာသွားပြီပဋိကူလာနေနဲ့ဆက်လိုက်ပြီးတော့ရှုမှတ်မယ်ဆိုရင်ခန္ဓာကိုယ်ပေါ်မှာကဲတာတဲ့တဏှာလောဘတွေရောကြပါပြီဝနာကတိုင်းနေနဲ့ရှုမယ်ဆိုရင်သမာဘက်10ပါးအထိရနိုင်ပြီအားကောင်းတဲ့သမာဓိတွေကနော်အခုအကြောင်းပြုပြီးတော့ဆက်လိုက်ပြီးတော့သုံးရတဘောအနေနဲ့ဆက်လက်ပြီးတော့ဝိပဿနာကမ္မဋ္ဌာန်းရှုမယ်ဆိုရင်ဘက်ကိုနိဗ္ဗာန်ထိမရနိုင်ဘူးလား။ဒါနဲ့အဲဒီရင်ကြောင်းတရားနဲ့တကွာတော်တိခန္ဓာ၅ပါးယုတ်တရားနာတရားတွေကိုဉာဏ်ဖြင့်မြင်အောင်ကြည့်မယ်။ကြောင်းကျုပ်ပြိစ္ဆာသမှုပ္ပပစ္စယပရိက္ခညာ။ဆက်လက်ပြီးတော့ကြောင်းတရားနဲ့တကွာတော်ခန္ဓာ၅ပါးယုတ်တရားနာတရားတွေရဲ့အမြဲတဲ့သဘောဒီစဉ်ပြင်းထန်ကြတဲ့ဖြင့်အမြဲတမ်းမြန်မာနှိမ့်ဆက်နေတဲ့သဘောတဘာဝတွေကိုနည်းနည်းမြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှိမယ်အပျက်စီးပဲခိုင်မာနဲ့သာရဖြင့်တည်ရတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်အနတ္တလို့ရှိမယ်ဒါသမတနာဉာဏ်ပိုင်းဝိပဿနာဉာဏ်ပိုင်းမှာဤကဲ့သို့နော်ဝိပဿနာကမ္မထာနေနော်ရှုရမယ့်သဘောတဘာဝတွေကိုမြတ်စွာဘုရားညွှန်ကြားထားတဲ့အတိုင်းခန္ဓာ၅ပါးရှုွက်တည်းနော်ယုတ်တရားနန္တရားရှုွက်တည်းအာယနာ၁၂ပါးရှုွက်တကမ္မထာဓာတ်၁၈ပါးရှုွက်အရူပတရကအရူပတရကရှိပဲတော်လေးစဉ်ရှိပဲစသည်ဖြင့်စနေတကြတယ်လို့ရှုမှတ်လိုက်မယ်ဆိုလို့ရှိရင်မိမိရဲ့ဝိပဿနာဉာဏ်လေးဟာတစ်ဖြည်းချင်းတစ်ဖြည်းချင်းရှင်းလာတော့ပါမယ်။အမှန်သွားတဲ့အခါမှာမိမိတို့ကိုလာတဲ့အပေါ်နေပါဆိုတဲ့ဘာနံတိရောက်ရှိနိုင်မှာဖြစ်ပါလေ။ဒါကြောင့်မလို့ဝိဇ္ဇာတို့မှာမြတ်စွာဘုရားဆုံးမထားတဲ့ဆုံးမကိုဖြေခံပြီးတော့ဘုရားတော်မှာပေါင်းတော်ကောင်းတို့နော်ခန္ဓာကိုယ်ရဲ့သဘောတဘာဝတွေကိုနာလေတော့ပေါ့ပြီးတက္ကလာเนาะရှုမှတ်စဉ်းမြင်ပုံတွေကိုသိရှိပြီးတက္ကလာအစဉ်ပြီးတစဉ်ဒီလာသမားလေးပညာတိခါ၃ပါးရှင်းစဉ်တွေကိုမခုနေပါရောက်သည့်အထိအများဆုံးအောင်မြင်အောင်ကြင်ကြံကြိုးကိုအောင်များအထောက်နိုင်ကြပါစေလို့ဆန္ဒပြုရင်ဒီနေ့ဟောကြားချက်ကိုဒီမှာပဲတို့တမိုက်ပါအောင်တော်မှာပေါ့တော်ကောင်းတို့ကိုစိတ်နှဖျားတမချမ်းသာကြပါစေသာဓုသာဓုသာဓုပါဖျား